အဲလိုအချိန်ကြီးယူပြီးပြောရတော့ဒါလည်းပဲအချိန်ကနေလည်းကုန်သွားတာပေါ့တကယ်တိုင်းကျွတ်တို့တင်ကြားကြရမယ်လို့ဆိုလို့ရှိရင်လူလောကကိုတစ်ခုတည်းရတော့တင်ကြားပေးရတော့မယ်အနေထားရှိတယ်လို့ပြောပဲဗျာတစ်ခုတည်းရတင်ကြားပေးကြရတော့မယ်အနေထားရှိတယ်လို့ဆိုတာဒီလူလောကကိုကျွတ်တို့လူတွေမသိကြတာဟာနားရဲဗျာလူလောကကိုလူတွေမသိကြတော့အဲ့ဒီလူလောကရဲ့ဒီစီစနစ်လို့ဆိုရဲအချို့အချာလည်းပဲမတိတော့ဘူးဗျာအဲ့တော့လူလောကထဲမှာကိုတယောက်ပါဝင်နေတယ်လို့ဆိုတာလည်းပဲလူလောကမတိတော့ကိုလည်းလူလောကအဖွဲ့ဝင်ဖြစ်တယ်လူလောကသားဖြစ်နေကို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 မတိဘူးဗျာဒီလိုပြောမှဆိုရင်လူတွေဟာတို့တို့ဒီမတတ်ကြဘူးဆိုတာကိုရှောင်ကြဉ်ကြပဲဆိုရင်ဘာလို့ရှောင်ကြဉ်မှာတော့လူတွေဟာတို့တို့ဒီမခိုးကြဘူးလို့ဆိုရင်အဲ့ဒီခိုးတာကိုဘာလို့ရှောင်ကြဉ်မှာတော့လူလောကမှာမသိပဲနဲ့ကိုကနေပြီးတော့ခိုးတာရှောင်ကြဉ်တာတို့တတ်တာရှောင်ကြဉ်တာတို့ဒီမေထုံမဒိန်းတွေကိုရှောင်ကြဉ်တာတို့လိန်နာလှဲ့တာတွေကိုရှောင်ကြဉ်တာတို့ကနဒီဒီရဲ့တောက်စားပြီးတော့ငူးယူပြီးတော့လူမမတိသူမမတိဖြစ်အောင်နေတာကိုရှောင်ကျင်တာတို့ဆိုတာဘယ်လိုအမြင်နေနဲ့ရှောင်ကျင်ကြပါတို့ဒီလိုပြောရမှာပေါ့နော်ဘာလို့ဘယ်လိုအမြင်နေနဲ့ရှောင်ကျင်ကြပါတို့ဆိုလို့ရှိရင်လူလောကမှာမမြင်ပဲဟာဟုတ်အဲလူလောကမမြင်တဲ့အခါကျတော့သူရှောင်ကျင်တာဟာဘာနဲ့ရှောင်ကျင်မတုံးလို့ကိုဟုတ်ပြောရမှာလို့ဖြစ်လာတယ်ဗျာ။အော်မကြောက်ဘူးလား။မကြောက်ဘူးလား။အဲတကယ်တော့အဲ့နာနေချာကြီး။အဲလူလောကကိုမြင်မှပဲဒီဟာရှောင်ကျင်နေမှာဗျာ။ကြားလာလို့ဗျာ။လူလောကမြင်မှဒါဟာလူလောကအဖွဲ့ဝင်ဖြစ်တယ်။ကြားလာ။ဒါဟာလူလောကအဖွဲ့ဝင်ဖြစ်တဲ့အတွက်ငါနေအဲ့လိုမျိုးလူဒီလူလောကရဲ့အစုအတကိုကိုကနေပြီးတော့မထောက်မညာပဲနဲ့ကြာလို့လုံးလိုက်လို့ရှိရင်လူလောကရဲ့ပျက်စီးရပျက်စီးအောင်ဖြစ်တယ်လို့ဆိုတာကိုကိုကမမြင်ဘူးလေမမခရတီမိုက်ထားတာမားတယ်ထင်တယ်နော်ဟုတ်မိုက်ထားတာမားရင်အတန်မကြောက်ဘူးအမိုက်ကဘယ်ရမလို့လဲစိတ်မပြေသူတော့အဲ့ဒါတော့ဟုတ်တယ်အဲ့လိုမျိုးလူဖြစ်တယ်ရတာသူတို့ကတော့လူလောကကိုမမြင်တော့လူလောကမမြင်မဲနဲ့သူ့သက်သက်တာရှောက်ကျင်တာသူ့သာခိုးတာရှောက်ကျင်တာကာမမထိန်ကိုရှောက်ကျင်တာလိန်နာလှဲ့တာကိုရှောက်ကျင်တာဘူးယူပြီးတော့နေအောင်တည်တည့်ရကိုတောက်စားတာကိုရှောက်ကျင်တာပြောမစင်တော့သူတို့ဘယ်အတိနဲ့ရှောက်ကျင်ကြတာတုံးလို့မေးရမလို့ရှိတယ်မမအဲ့ဒီကတော့ဒါကရိယာဆိုလို့ရှိရင်တော့လေဘုရားသခင်ကိုကြောက်ရွံ့ပြီးသူတို့ချောင်ပါလေသူတို့ပြောရမှာကြာနော်ဘာလို့လို့ဆိုရင်တော့အဲ့လိုမျိုးလူတွေကပြပြတီတီနေရင်ဘုရားသခင်ကနေပြီးတော့မရေမင်းနဲ့ရှုပ်ပြီးတော့ကိုမင်းတို့ကိုလူလောကထဲကနေပြောင်းပြပြပါလို့ဒီလိုမျိုးလူတို့ကနေပြီးတော့ဟောပြောတဲ့အခြေထားရှိတယ်ဗျအဲဟိုရင်လက်ဒီတိုင်းပဲအဲမုစလင်လက်ဒီတိုင်းပဲဗျခရိယံဆိုရင်လည်းဒီတိုင်းပဲဗျာတာအဲခရိယံလည်းဒီတိုင်းဟိန္ဒူကလည်းဒီတိုင်းပဲဗျာကြားတယ်အတန်းကခံထားတယ်အဲပြောမယ်ဆိုရင်ကတော့ဗျဟုတ်ကြားဦးလားအဲ့လိုမျိုးလိုဒီဘာသာတရားတွေကနေပြီးတော့ပြောတာဆိုတော့ဘာသာတရားတွေနဲ့ကျွတ်တော့နေပြောရှောင်ကျင်းနေရတယ်လို့ဖြစ်လာတာဘယ်နဲ့နေလဲမေးကြည့်တာကြားတယ်အဲဘာသာတရားတွေကနေပြီးတော့ဘာသာတရားတွေနဲ့ပဲရှောင်ကျင်းရမှာလို့ဖြစ်နေတော့ကျွတ်တော့ကျင်းမြောက်နေတယ်အဲခြင်းမြောင်းနေတယ်ဆိုတော့အဲ့ဒီခြင်းမြောင်းချက်ကဘယ်တကယ်အောင်မြင်နိုင်မှာမတူဘူးအမှန်တိုင်းကတော့လူဟာကြားလားမအောင်မြင်ကမှမအောင်မြင်နေရောဗျာဘာသာတရားတွေနဲ့ပဲကြားလားဒီတမှုကိုရှောင်ကျင်တယ်ခိုးမှုကိုရှောင်ကျင်တယ်ဟုတ်ဟုတ်အဲအဲခုနပြောသလိုပဲကာမမတည်မှုကိုရှောင်ကျင်တယ်အလိမ်မှုကိုရှောင်ကျင်တယ်မေမုန်နေအောင်ကိုပဲဘူးရတောက်စားမှုကိုရှောင်ကျင်တယ်အဲ့ဒါဒါရှောင်ကျင်ကြတာဟာဘာသာတရားနဲ့ရှောင်ကျင်ကြတာဗျာမှန်ပါဗျာဘာသာတရားဆိုတာကဘာတွေပြည့်ညတ်တာဆိုရင်တော့ဘာသာတရားဆိုတာကသဘာဝတွေကို
ေးထားပြီးတော့ဒါပညာချက်တွေထုတ်တာဗျာတကယ်တော့အဲ့ဒီသဘာဝတရားတွေကခုနပြောတဲ့တတ်မှုကိုရှောင်ကျင်ဖို့ရာခိုးမှုကိုရှောင်ကျင်ဖို့ရာဘယ်ဖြစ်နိုင်မှာတော့ဘယ်အောင်မြင်နိုင်မှာတော့သူတို့ပြောအောင်ပါဘောတကယ်တိုင်းကတော့ဒါလူမှုနဲ့ပဲရှောင်ကျင်ကြရမှာဖြစ်တယ်เออลุงโมเนี่ยชาวเนี่ยมาสู่ลุงโมโอ้บาลีโลขอได้เหรอเออลุงขอบาลุงขอโหฝีเนาะโลกะโลขอได้ไอ้โลกะกูอยู่ลุงไม่มีญาติเองเนาะฐานเนี่ยตะแกไม่ช่างเจนได้บ่รู้ลุงบอกว่าเอ๊ะลุงไม่ช่างเจนได้นะกูเตียไม่ย่าล่ะลุงบอกว่าไม่ช่างเจนญาติโลดีช่างเจนหมู่ช่างเจนเสียซื้อได้หาดิกูลุงยูจ่าล่ะกูเตียไม่ย่าล่ะลุงบอกว่าเนาะတရားရတယ်တရားရတယ်လို့ဆိုတာစိတ်ကလေးနဲ့ရပါလေမကုတ်ဟုတ်ဘူးကိုယ်လေးနဲ့ရပါလေမဟုတ်ဘူးတကယ်တော့လူတကူလုံးရပါလူတကူလုံးပဲလို့ရပါလို့ဆိုတော့ကိုယ်လုံးဆောင်စရာရှိတာကိုလုံးဆောင်ပါလေအဲ့လိုပဲကိုယ်ရှောင်ကျင်စရာရှိတာကိုရှောင်ကျင်ရပါလို့ဒါစိတ်ကလေးနဲ့တည်းရှောင်ကျင်ရပါမဟုတ်ဘူးစိတ်ကလေးနဲ့တည်းရရှိရမှာမဟုတ်ဘူးလို့ပြောအောင်ပါလားအဲ့ဒါလို့အဲ့လိုမျိုးလို့လာရအောင်ကိုချုံလာလေလာမြေမြေမိသမခုမလာဟောကြာလာလို့မကြည့်တာဘယ်လိုကြာလာကြာတယ်တကယ်တော့အဲ့ဒါကြီးတွေအရှိုးရှုံတို့တော့သိမ့်ဖြစ်ရဘူးမကောင်းဘူးပြောကြပါလို့နော်အဲစကားပြောရတာမှာတိတ်ရှိတီအခလောက်ကနေဖြစ်တယ်လို့ပြောအောင်ပါဗျာတော့အဲစကားရေမဖြစ်ရင်တော့မဖြစ်တော့လို့ပဲပြီးရတာဆိုင်တော့လားအဲအဲ့လိုမျိုးလို့ဖြစ်တယ်ဗျာဆိုလိုတာကတော့ဖြစ်ဒီလူဟာတရားရတယ်တရားရတယ်ဆိုတာဘာရရမှာတုံးလို့မေးရင်ခုနပြောခဲ့တဲ့လူစီတန်းကိုလူအချုပ်ချကိုသူတို့ရရပါလူချုပ်ချကိုသူတို့ရရပါလို့ဆိုတော့လူချုပ်ချဘယ်လိုရတာလဲသူ့တပ်ပတ်ပဲနေတာဟာရတာလားဟုတ်လားသူ့ဥစ္စာမခိုးပဲနေတာဟာရတာလားလို့ဆိုတော့ဟုတ်ကဲ့တော့သူ့တပ်ပတ်တာသူ့ဥစ္စာမခိုးတာသာမန်တာလေးတွေမဟုတ်ပဲနဲ့မခိုးသေးတာမတတ်သေးတာလောက်ကိုမတတ်တာမခိုးတာလို့ပြောရတယ်လို့ဖြစ်တာပေါ့မခိုးတော့တာမတတ်တော့တာပေါ့ဆိုလိုတာတော့ဖြင့်ကိုကနေပြီးတော့မတတ်တာရဲ့ကိုကနေပြီးတော့မခိုးတာရဲ့ဟောတော့ဒါမတတ်သေးဘူးမခိုးသေးဘူးလို့ပြောပါပါတော့တကယ်တော့လူပါကိုတစ်ခုတည်းရှိတာပေါ့လူပါစိတ်လည်းပဲရှိတာဆိုတော့စိတ်ရောကိုရောကိုကိုမတတ်တော့ဆိုတော့တတ်ချင်တဲ့စိတ်ကိုကိုမရှိတော့တာဒါကြောင့်မတတ်တော့ခိုးချင်တဲ့စိတ်ကိုကိုမရှိတော့တာဒါကြောင့်မလို့မခိုးတော့တာလို့ဒါလိုပြောရမှာပါနော်အဲဒါလိုပဲကာမမေထုံတွေကိုပဋိပြစ်နဲ့ကျင့်တယ်လို့ဆိုတာလည်းမကျင့်တော့ဘူးလို့ဆိုတာစိတ်ကရောကိုကရောကိုမကျင့်တာဖြစ်ပါစိတ်ကတော့ကျင့်နေတယ်ကိုကပဲမကျင့်တာလို့ဆိုရင်ကတော့ဒါတော့ကာမပဋိကိုမကျင့်သေးတာလို့ပြောရမယ်မကျင့်တော့တာလို့ဒါလိုမပြောရဘူးဗျာတကယ်လို့ခုနဒီကံနာပါလောက်ပဲပြောရပါလို့မလုံသေးတာနဲ့မလုံတော့တာတင်ပါဗျာမလုံသေးတာဆိုတာကစိတ်ကတော့လုံနေသေးတာဆိုတော့အဲလူကတော့ထိတ်ထားတဲ့အတွက်မလုံဘူးပေါ့နော်ဒါကြောင့်မလုံတော့တာအဲ့ဒီတရားရပြီလို့ပြောလို့မရဘူးဗျာမှန်ပါဗျာအဲတရားရပြီလို့ပြောချင်ရင်တော့ခုနစိတ်ကကိုကမလုံတော့ဘူးကိုကလည်းပဲမလုံတော့ဘူးအဲအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ဒီလူတရားကိုစိတ်ရောကိုယ်ရောကိုကိုလိုက်တာပေါ့နော်အဲ့ဒါမျိုးတရားရတယ်လို့ပြောပါအခုတော့တရားရတယ်ဆိုတာမဲ့ရတယ်ဆိုတာလူလူလူကိုရတယ်ဆိုတာလူလူအဲပြောပါစေတော့ဟိုမူစလင်လို့ဆိုလို့ရှိရင်ဘာလဲဟိုဘာဖြစ်တဲ့ခြေဟိုဘာဖြစ်သွားတယ်ဆိုတာမျိုးပေါ့နော်အဲသူတို့ကအဲ့လိုမျိုးလူတွေရှိတယ်ဟိန္ဒူလူတွေလည်းပဲလူဟိန္ဒူလည်းသူတို့ကြီးကြီးဖြစ်သွားတယ်ဆိုတာမျိုးပေါ့နော်အဲ့လိုပဲခရိယာပါဆိုရင်လည်းသူအရှင်ရှိတာပဲဗျာသူတော်စင်အရှင်ပေါ့ဗျာတကယ်တော့အဲ့ဒီသူတွေဟာခုနမတတ်တော့တာမခိုးတော့တာမလိတော့တာအဆရှိတဲ့ဟာတွေကိုရတာမဟုတ်ဘူးလို့သူပြောတယ်ဘာဖြစ်လို့လဲဆိုရင်တော့သူဘုရားရဲ့မြတ်တာတွေကို
တို့ဘုရားတွေရဲ့ပြည့်ညက်ချက်တွေကိုထောက်ပြီးခါလာတို့မလုံခဲနေတာလုံတော့လုံချင်နေတယ်တတ်တယ်ဆိုတဲ့လုပ်ငန်းမျိုးလဲသူတကယ်စိတ်ထလာပြီးဆိုရင်လုံချင်နေတယ်အဲခိုးတယ်ဆိုတဲ့လုပ်ငန်းမျိုးလိမ်တယ်ဆိုတဲ့လုပ်ငန်းမျိုးလည်းပဲသူလုံချင်နေတယ်အဲလုံချင်နေပြီပဲလို့လည်းပဲသူ့အနေနဲ့ဒါမလုံဖြစ်အောင်ကိုကိုကိုအနည်းအတင်းအားတော့ထိကြောင်းပြီးတော့နေထိုင်နေနိုင်တာကိုအာမတတ်တော့တာမခိုးတော့တာလို့ဆိုလို့ပြောရမှာပေါ့နော်။အမမတတ်သေးတာမခိုးသေးတာလို့ပြောရမှာပေါ့။တမတတ်သေးမခိုးသေးပြီမလို့လည်းပဲ။တတ်ချင်သေးကရှိနေတာဆိုတော့မတတ်တော့တာမဖြစ်ဘူး။မခိုးတော့တာမဖြစ်ဘူး။အဲတရားရတယ်လို့ဆိုတာတော့ဖြစ်။အဲမတတ်တော့တာမခိုးတော့တာမလိမ်တော့တာအသာရှိပြန်ဒါမှမေတော့တရားကိုမကျင့်တော့တာဆိုတာစိတ်ကကိုကမပါတော့မရှိတော့ဘူးတာ။เออสิกะบ่บ่าတော့เอาซะบ่ได้หลุบ่ท้องลงเลยคุณน่ะပြောเลยอติอเมียนนี่แหละเบียนเมียนมาแล้วสิเนาะโลกะก็เมียนมาโลกะไม่เมียนแม้เนี่ยก็တော့โลกะเนี่ยปัจฉิยะปัจฉิชาวนี้ก็ไม่เมียนแม้เนี่ยก็တော့ทีนี้ว่าโลกะเนี่ยปัจฉิดาไม่เมียนแม้เนี่ยถ้าโหทิ้งจ้องไปนี่แหละสรุปว่าတော့ทุกข์โหไว้ดูทิ้งไหนมั้ยทุกข์นอกโหไว้ดูทิ้งไหนมั้ยသူစိတ်ကိုယ်တော့သူမထိနိုင်ဘူးလို့ပြောကြတယ်လို့လောကကိုမြင်တယ်လို့ဆိုတာမနေ့ကပြောသလိုပဲမနေ့ကတော့အမျက်သဘောကလေးတော့ရှိတယ်ပြောကြပါလို့လောကပြောတာပါအဲအမျက်သဘောကလေးရှိတာကိုအမျက်သဘောထက်ပိုပြီးတကလားခင်ဗျားတို့ဝါကြရလိမ့်မယ်လို့ပြောတာပေါ့လောကဆိုတာဘာလဲလောကဆိုတာတကယ်တော့လူတွေတူနဲ့တူအာတန်ကြီးတွေပို့လို့ပြီးကလာနေနေကြတယ်အရာဖြစ်တယ်အဲ့ကိုရဲ့ပို့လို့တဲ့တန်ကြီးတွေကိုလည်းပဲလူတွေရကြတယ်လူတွေကပို့လို့လိုက်တဲ့တန်ကြီးတွေလည်းပဲကိုရနေတယ်အဲ့တော့သူတို့တန်ကြီးတွေနဲ့ကိုရတည်နေရတယ်ကိုတန်ကြီးတွေနဲ့လည်းပဲအဲသူတို့ရတည်ပြီးတော့နေရတယ်အဲ့လိုမျိုးလိုဖြစ်တဲ့အတွက်အာဒုံးတဲ့ဒူဟာတော့ဖြစ်ဆက်ရက်ဆက်ရက်ရှိတယ်ဒီเจ้าကိုကိုကနေပြီးတော့တတ်နိုင်သမျှလောကကိုကိုမြင်နိုင်သမျှချက်ဖွင့်ပေးကြတာကိုကြည့်ကြလိမ့်မယ်အဲ့လိုကြည့်ပြီးလို့ဆိုရင်တော့ကိုလဲလောကတဲကပဲသူတို့ကနေပြီးတော့ဖဲ့ပြီးကြလားကိုတယောက်ဖဲ့ရတ္တိနေလို့မရအောင်သူတို့လဲလောကတဲရပဲသူတို့လဲဖဲ့ပြီးတော့ရတ္တိနေလို့မရအောင်အကိုထီထီသူတို့ထီထီဒါအကုန်လုံးထီတာပဲလို့ပြောကြလို့လူတယောက်မှာလက်နှစ်ဖက်ရှိတယ်ခြေနှစ်ဖက်ရှိတယ်အဲခြေနှစ်ဖက်ညာခြေအားဘယ်ခြေမဟုတ်ဘူးဘယ်ခြေလဲညာခြေမဟုတ်ဘူးခြေနှစ်ဖက်ကလည်းပဲလက်နှစ်ဖက်မဟုတ်ဘူးလက်နှစ်ဖက်ကလည်းဘယ်လက်ကလည်းညာလက်မဟုတ်ဘူးညာလက်ကလည်းဘယ်လက်မဟုတ်ဘူးဆိုပြီးကြလားအဲလက်တစ်ဖက်ကလက်တစ်ဖက်ကိုချုပ်ဖက်ကလိုက်ရင်ဖြစ်ဖြစ်လက်တစ်ဖက်လက်ကနေပြီးတော့ခြေကိုအဲချိုးဖက်လိုက်ရဖြစ်ဖြစ်ခြေတစ်ဖက်ကခြေတစ်ဖက်ကိုချိုးဖက်လိုက်ရဖြစ်ဖြစ်ခြေတစ်ဖက်ကလက်တွေကိုချိုးဖက်လိုက်ရဖြစ်ဖြစ်ဒါအတူတူနာတာပဲအဲ့ဒါကိုသိသလိုလောကကြီးကိုလည်းပဲလောကကိုပျက်စီးစေနိုင်တဲ့အရာတစ်ခုလုပ်ရင်တော့အကုန်လုံးနာတာပဲလို့ဒီလိုပြောရမှာပဲနော်မှန်ပါဗျာအဲ့ဒါတော့ခင်ဗျားတို့ရှောက်ပြီးကြည့်ကြမယ်လို့ဒီလိုပြောရမှာပေါ့ကျိုးလည်းပဲဒါကိုပွားများရင်ကနေပါတိလာရတယ်လို့ဒီလိုပြောကြပါလို့ပွားများရင်ကနေပါတိလာရတယ်လို့ဆိုတာဒီလိုပဲအဲဆိုကြပါလို့လူတယောက်ကလူတယောက်တတ်လိုက်တယ်ဆိုတာဘယ်လိုအဖြစ်ရှိတာလဲလို့ဆိုတာမျိုးတဲ့ကြည်ရနေပေါ့ဗျာတကယ်တော့လူတယောက်ကလူတယောက်တတ်လိုက်တယ်လို့ဆိုလို့ရှိရင်တည်သွားတဲ့လူနာတာဆိုအပြစ်လို့ပြောရပါလားအဲ့ဒီနောင်လုတ်တဲ့သူလည်းပဲအဖြစ်ကိုလုတ်တဲ့သူလို့ပြောရမှာလားအဲ့ဘယ်လိုဖြစ်တာတခုပေါ့တကယ်တော့လူတယောက်ဟာလူတရားနေပြီးပြုစုထားကြတာစောင့်ရှောက်ထားကြတာပြုစုထားကြတာစောင့်ရှောက်ထားကြတာဖြစ်တဲ့အတွက်အဲ့ဒီလူအသေးခါတဲ့အသက်ခါတဲ့လူတွေဒီလူတွေဟာကတော့တိတ်ပြတာမဟုတ်ဘူးကျန်နေတဲ့လူတွေမှာဒီလူအတွက်ဆုံးရှုံးမှုတွေဖြစ်တယ်ဆုံးရှုံးမှုဖြစ်တာကသူ့ကိုအနည်းဆုံးခင်ဗျားတို့မြင်သာတဲ့အနေနဲ့ပြောမယ်ဆိုရင်တော့ဒီလူတမစ်စားနေတယ်လို့ပဲဒီလူတမစ်စားနေဖို့စားစရာကိုတဲ့သမားတွေကလုပ်ပေးနေရ
ဒီလူဝိုးဝနေတဲ့သူပဲဒီဝိုးနေတဲ့သူအိုးဖွေရအတွက်အာဝိုးထဲရဲလုတဲ့သူတွေကနေပြီးတော့သူ့ချုပ်ပေးနေရတာဒီလူအိမ်နဲ့ညာနဲ့နေတဲ့သူပဲအိမ်နဲ့ညာနဲ့နေဖို့ရအတွက်ဟိုအိမ်ဒီညာကြီးဆောက်တတ်တဲ့သူတွေကနေအိမ်ဒီညာကြီးဆောက်ပေးနေရကြီးသာလူရည်နေသူ့ကိုထောက်ခံတာပြဒီလူတွေသွားပါပြီတဲ့ဒီလူတွေသွားပြီဆိုရင်ဒီသူစီကဒီသူထောက်ပါနေဆိုတာအဲအလကားဒီဘေးကမလဲဘူးဒီဘေးကငါပဲလှည့်ရမယ်ဆိုပြီးစက်ထဲကဘေးတစ်ဘေးကနေပြီးတော့လှည့်တယ်ဆိုရင်ဒီဘေးကရှေ့ဆက်ပြီးဘာမှလုံးမလုပ်ဘူးရပ်နေတယ်သူ့ကိုယ်ကလှည့်တယ်ဆိုသူလဲတာပဲရှိတယ်သူကဘာလို့မှဘာမှလုံးမလုပ်ဘူးရဲ့ဒါကြမ်းနဲ့လှည့်ပေးနေရတဲ့ဘေးရှုံးတာပေါ့အခုလည်းလူလောကလည်းဒီတိုင်းပဲဒီလူတွေသွားပြီတဲ့ဆိုရင်တည်သွားတဲ့အတွက်ဒီလူကိုကြွေးထားပွေးထားပြုစုဆောက်ရှောက်ထားကြရတယ်ခုနပြောတဲ့အိမ်လေးဆောက်ပေးထားရတယ်အဲဝတ်တွေဝတ်ရက်ပေးထားရတယ်အစားတွေကိုစိုက်ပြုတ်ပေးထားရတယ်ဆိုဒီအဲ့ဒီလူတွေရောပြေဆိုးရှုံးပြီပေါ့ဒီလူတွေလောက်အားဘာမှမရတော့ဘူးကိုလောကကြီးပြည့်စည်သွားဖို့လေးကိုတစ်စီတစ်ဆောင်လေးမြင်တာအောင်ဒါအကျုပ်ကြည့်ပြအကျုပ်ကြည့်လို့မြင်တာလေးကိုခင်ဗျားတို့မျှပြီးပေးတာပါဗျာမှန်ပါတယ်တကယ်တော့လူတယောက်ဟာသူ့အသက်ကိုနှစ်မျိုးဟုတ်လည်းကြောက်တော့မဟုတ်ပါဘူးဆိုလိုတာကတော့လူလောကကြီးရဲ့ပျက်စီးသွားတဲ့ဖြစ်ရကိုဖြစ်မသွားစေဖို့ရတတ်ပါပဲအဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ကြောက်တော့သူများကိုအသက်မတတ်ကြဘူးအဲသူများဥစ္စာတွေမခိုးကြဘူးအဲသူများကဘာမတိန်တွေကိုဒါလှုပ်ရှားတာမရပဲနဲ့ဒါမလှုပ်ဆောင်ကြဘူးအဲနောက်ဆုံးပြီးလိန်တာလှည့်တာတွေဆိုရင်လည်းပဲဒါကိုမတိအောင်တွေ့အဲကိုတွေ့နေပါလေနဲ့တွေ့နေတဲ့အတိုင်းမဟုတ်လေရောက်ပြုဖြစ်အောင်ကိုကနေပြီးတော့လိန်လာချက်အောင်မျိုးမလုပ်ရဘူးအဲဒီလိုမျိုးလို့ဆိုတော့ဘာလို့လို့အဲ့လိုမျိုးလို့လုပ်ရဲလောကကြီးပျက်စီးသွားမှာပေါ့လေဆိုရင်အဲ့ဒီလောကကြီးပျက်စီးသွားမှာကိုခင်ဗျားတို့ကစင်စင်ကြီးလေးမြင်သွားအောင်ပွားကြပါများကြပါလို့ဒီလိုပြောရမှာပေါ့နော်အဲ့ဒီလိုပွားနိုင်များနိုင်သွားလို့ရှိရင်ခုနပြောတဲ့လောရတရားဟိုလူသားရဲ့တိုးတက်တူကျွလွန်လိုက်လို့ရှိရဲ့ပြက်ပြဲပြီးတော့ကွဲကြေးကိုပဲအနေထားရှိတာကိုမဖြစ်အောင်ဆိုပြီးတော့ပြင်းညက်ထားတဲ့ပြင်းညက်ချက်တွေပဲဒီဟာကဆိုပြီးတော့ကျွလွန်တာတိတော့ဒါကဒုစီကံဒုလုံထားတဲ့စီကံဒုလိုက်နာဖို့အတွက်လုံထားတဲ့စီကံဒုလိုက်နာရင်ဒုကောင်းဖို့အတွက်လုထားတဲ့စီကံ။ဩလူချုံချာပေါ့ဗျာနော်။ခုနပြောခဲ့တဲ့တရားဆိုတဲ့အရာဟာဒါလူချုံချာဆိုတဲ့အကြောင်းရှေးခါကလုထားခဲ့ကြဖို့ပြောရတယ်နော်။မှန်ပါဗျာ။အဲဒီလိုမျိုးလူလုထားခဲ့ကြပြီဖြစ်တဲ့အတွက်အာဒါအခုကလူလောကဆိုတာတော့ပုံပေါ်တော့မှန်ပါခုနတရားနဲ့တရားရဲ့ဆက်ဆက်နေတဲ့အနေထားအလွန်ကြီးမြင်အောင်ကြည့်ပါပါ။နည်းနည်းမှိမ့်မှိမ့်လေးလောက်ကြီးကြီးပဲမြင်လိမ့်မယ်လို့သူပြောရမှာပေါ့နော်အဲတော့လူလောကတိတ်ပုံမပေါ်လွန်နေတဲ့အတွက်ဟိုဟာလူလောကရဲ့အစိတ်ပိုင်းဆိုတာဟုတ်ပါဟုတ်ရဲ့လားလို့တောင်းပါတွေးကြည့်ကြာတွေးရမလို့ဖြစ်နေတယ်အဲ့ဒီလူလောကကြီးတည်မြဲနေတာကလည်းပဲစိက္ခာကလနာကြောင့်တည်မြဲနေတာဆိုတော့ဟုတ်ပါဟုတ်ကလားလို့ဆိုတာလည်းတောင်းပါမယုံကြည်ကြာလို့ဖြစ်နေတယ်ဗျာဆန်ပါဘူးတကယ်တော့အဲ့ဒါကိုလူလောကဆိုတာကိုတိတ်ပေါ်စီရှင်တယ်ဒါကြောင့်ကပြောနိုင်တာတဲ့ခင်ဗျားတို့ကအစတရားအစတထောင်လောက်ပူပြီးတော့လူလောကရဲ့တစ်ခုတစ်ခုဆက်ဆက်နေဖို့တွေကိုစိတ်ကူးနှလုံးသွင်းပြီးတော့ကြည့်ကြပါလို့မှန်ပါဒါကြောင့်လူရဲ့တရားတစ်ပါးစကားကိုနာကြားမိနေရတဲ့သူတွေကိုကြိုးပမ်းနေပြီးတော့အပါစကားပါတာပေါ့နော်မှန်ပါအဲ့ဒီနေ့ကလည်းဒီစကားကိုပဲပြောပါတယ်ဗျာအဲ့ဒီစကားပြောတာဒီကနေ့လည်းပဲဒီစကားကိုထပ်ပြောတယ်ပေါ့ဗျာနော်အဲ့ဒီလိုမျိုးလို့လူလောကရဲ့စီကံကလနာကိုလူသားရဲ့အချုပ်အခြာဆိုပြီးတော့ထားလိုက်တော့အဲဒီအချုပ်အခြာကိုဘုသူထိပ်ပတုံးလို့ဆိုတဲ့ခါတော့လူတွေကပဲအချုပ်အခြာထိတဲ့လူအုပ်စုတစ်စုကိုဖွဲ့ပေးတယ်ပေါ့ဖွဲ့ပြီးတော့အဲဒီလူတွေကတည်ပြီးတော့ဒီလူသားရဲ့လူလောကရဲ့ဒီဘယူလို့ရမယ်မဖောက်ဖျက်ရမယ်အချုပ်အခြာစီကံကိုဖောက်ဖျက်တယ်ဆိုလို့ရှိရင်ဒါပေမယ့်အရေးယူအတူအာနာပေးလိုက်တယ်မှန်ပါလူလောကကြီးကအာနာပေးလိုက်တာအဲ့ဒါလဲမြောင်ကြီးကြပါဗျာတော့စကလုံးနဲ့ပြောက်ပြီးတော့သွားကြပါနဲ့လူလောကကြီးကအာနာပေးလိုက်တယ်
ဘသူ့ကိုတော့အဲ့ဒီလိုထိချောင်းရမယ်သူ့ကိုဟာတာပြေးလိုက်တယ်ခွေးဆိုရင်တော့အစိုးရဘောပေါ့မှန်ပါအဲ့ဒီတော့လည်းအစိုးရပဲဖြစ်ပါပါဒါပေမဲ့အဲ့ဒီတုန်းကအစိုးရတော့တကယ်လူအုတ်ချုပ်တယ်ဗျဘယ်လိုအုတ်ချုပ်တယ်လဲလို့ဆိုလို့ရှိရင်တကယ်လို့ဗျလူတယောက်အခိုးခါရတယ်လို့ဆိုလို့ရှိရင်အဲ့ဒီခိုးခါရတဲ့သူရဲ့ပါသွားတဲ့ပစ္စည်းမျိုးကိုအဲ့ဒါပြန်ပြီးတော့ရအောင်လို့ဒီလုပ်ပေးရတယ်။လုပ်ပေးနိုင်ဘူးဆိုသူကနေရောတောင်းရောရတယ်လို့ဆိုတဲ့ခစ်တစ်ခစ်ရှိခဲ့ဘူးလားဟိုကျို့တို့ဖတ်ရမှတ်ရဘူးလေဗျာ။ဒါမဟုတ်ဘဲနဲ့ရေးထားတာမဟုတ်ဘူးဗျာ။မတန်းတင်ထားတဲ့သမိုင်းဆိုတဲ့ခါကျဟုတ်ပါတယ်မတန်းတင်ထားတာဗျာ။အုတ်ချုပ်တဲ့သူကဒီပါသွားတဲ့ပစ္စည်းသူများရဲ့ခိုးသွားခံရတဲ့ပစ္စည်းကိုရအောင်လို့မပေးနိုင်သူကကိုစိုက်ပြီးရောပေးရတယ်လို့ပြောနေတာအဲ့တော့ရှေးခါအုတ်ချုပ်တဲ့သူကတော့ရိုးလဲရိုးတော့အဲ့ဒါတော့အထီကိုပဲပေးနိုင်တယ်လို့ပြောမှာပေါ့ရိုးလဲရိုးတော့လို့ဆိုတာရှေးခါအုတ်ချုပ်တဲ့အုတ်ချုပ်ရဲ့အဖွဲကတိတ်မကြီးကျယ်ဘူးတဲ့သူရဲ့ဗျာလူတွေတယောက်နဲ့တယောက်အချုပ်ချဖြည့်စည်းတာကိုသာထိကြောက်တဲ့လုပ်ငန်းပဲလုပ်ဖို့ရတယ်အခုခေတ်အုတ်ချုပ်တယ်လို့ဆိုတဲ့အစိုးရကတော့ကိစ္စဝိစ္စတွေသိပ်များသွားပြီဗျကိစ္စဝိစ္စတွေသိပ်များသွားပြီလို့ဆိုတာအခုခေတ်အုပ်ချုပ်တဲ့အစိုးရဆိုလို့ရှိရင်အကုံတွေရေးလောရတာနဲ့ပညာရေးလောရတာနဲ့ကျမ်းပါရေးလောရတာနဲ့ပြောစေတော့ရေဝတ်ပြပြရေးလို့ဆိုတဲ့အုပ်ချုပ်ရေးအပိုင်းကဒီအစိုးရရဲ့အစိတ်ပိုင်းအစိတ်30 40 50လောက်ထဲကပါတပိုင်းပဲဖြစ်တယ်လို့ပြောပါဗျာနော်ဟုတ်ပါဘူးဘာလို့ဆိုပြည်တဲ့ဝန်ကြီးဆိုပြီးတော့သူအုပ်ချုပ်တာပဲဗျာကျန်တဲ့ကုန်သွယ်ရေးတွေပညာရေးတွေကျန်းမာရေးတွေဆိုတာတွေဒီအုပ်ချုပ်တာလည်းမပါဘူးပါဗျာဒါဒီတော့ပြောမယ်ဆိုရင်ရှေးခါကတော့အဲ့ဒါလိုလည်းပဲပညာရေးတွေလည်းပဲတိုက်ပြရနေလူလောကနေပြီးတော့ဖြောင့်ဝေနိုင်တဲ့အနေအထားရှိသေးဘူးကျမကြီးလည်းပဲတကယ်တော့စောင့်ရှောက်နိုင်တဲ့အနေအထားမရှိသေးဘူးဆိုတော့ကိုထူပူထားပဲစောင့်ရှောက်ကြမယ်အနေအထားရှိတာပေါ့နော်။ဒီတော့လည်းပဲအုတ်ချုပ်ကြီးဟာတော်တော်ပြီးပြီးကိုအုတ်ချုပ်နိုင်မယ်လို့ဒီလိုပြောရပါပါဗျ။အဲဒီလိုပြီးပြီးအုတ်ချုပ်နိုင်အောင်လည်းပဲအုတ်ချုပ်ကြီးရဲ့အာဒါအနေခံထားတဲ့ဘီယံပေါ့ဗျ။အဲဒီဘီယံနေတဲ့အဲ့ဘီယံတပားကိုချုပ်ပြီးပြီးလေ။အဲ့ဒီဘီယံကပြပါဘီယံလဲလို့ဆိုအီရန်နိုင်ငံကဘီယံပဲဗျ။အီရန်ကအဲ့ဒီတော့အီရတ်ကိုလည်းသူကနေပြီးတော့ပိုင်နေတူတယ်တောင်ပတ်စီလည်းပဲဆက်ပြီးပိုင်နေတယ်သူလည်းအဲ့ဒီဘီယံရဲ့လက်ထက်မှာသူ့ရဲ့တရားသူကြီးလောက်ရတဲ့သူကနေပြီးတော့တရားဆုံးဖြတ်တာမှာလက်တစ်ခုယူပြီးသူဆုံးဖြတ်တယ်လို့ပြောတရားတယ်။အဲ့ဒါကိုအဲ့ဒီအုတ်ချုပ်တဲ့သူကနေသိတဲ့အခါကျတော့အဲ့ဒီသူ့ကိုတတ်လိုက်တယ်ဗျ။တတ်ပြီးတော့အဲ့ဒီသူ့ရဲ့အရေးကိုဆုတ်တယ်ဗျ။လူရေဆုပ်တယ်ဆိုတာကြောင့်ဒီတစ်ခါကြာဟုတ်ပါတယ်အဲလူအရေဆုပ်ပြီးတကလားကြီးအဲ့ဒီအရေကိုအချောင်လတ်ပြီးတော့ထိုင်ကုန်ကြီးတစ်ခုကျက်တယ်ပြောတယ်အဲ့ဒီထိုင်ကုန်ကြီးဟောပါထိုင်ပြီးတကလားသူ့သားလုတ်တဲ့သေတဲ့သူရဲ့သားလုတ်တဲ့သူကိုထိုင်ပြီးတရားစီရင်ခိုင်းတယ်ကဲဆိုလိုတာတော့ဖြင့်လူတွေရဲ့ခုနပြောခဲ့တဲ့ဒီအချုပ်ချာတဲ့ဆက်လျက်လို့ကျူးလွန်တဲ့သူကိုဘယ်လိုမှအဂတိတရားမလိုက်စားပဲနဲ့ဒါစီရအောင်တဲ့သူတော့ပြီးပြီးဆုံးပါတာလို့ဒီလိုပြောရမှာပေါ့နော်ခုနကအချက်နှစ်ချက်လောက်ပြောလိုက်တာအတော်လုံလောက်ပါလေဗျာဘာလို့လဲဆိုတော့ကိုယ်ကြီးကပါသွားတဲ့ပစ္စည်းကိုပြန်ရအောင်လုပ်ပြရမယ်လုံးမပေးနိုင်ရင်အုပ်ချုပ်တဲ့သူကဒီစိုက်ပြီးရောပြရမယ်ဆိုတာလည်းဘယ်လောက်ထီအောင်ကလေးဗျာမှန်ပါเออนอกจากคุณน่ะเอลือเตียสีเนี่ยตัวอํานกันได้ไม่สีเนี่ยแล้วซ้าบีสีเนี่ยรู้สึกเนาะมามากันเนี่ยเออละไปได้ตัวอันไหนไปได้ตะบอเปื้อนเนี่ยสีเนี่ยสวยเนาะไอ้ลูกตัดไอ้ลูกอเยซ้อมไอ้ลูกอเยโกกระไทแจกพี่ไอ้กระไทโกถ่ายพี่รอรอบแทสีเนี่ยตาลูกเนี่ยตัวถ่ายสีไข่เนี่ยรู้เปล่าကိုယ်ရဲ့အရင်ညက်ထားတဲ့ကလထိုင်ကြီးထိုင်ပြီးကြလားတရားစီရင်ရပြီဆိုတော့ခုနကလက်စားမှုအပိုင်းဆိုင်ရာတော့မေးလို့တော့ရပါမှာမဟုတ်ဘောတော့ဟုတ်ပါရဲ့အဲအဲ့လိုမျိုးလို့အချက်နှစ်ချက်လောက်ကလေးကျွတ်လို့ပြေးရှိချက်နဲ့ပဲရှေးခါတော့အုတ်ချုပ်ရေးဟာဘယ်တော့လုံးတလဲလုံးတယ်ဆိုတာကျွတ်လို့ထက်တာမြင်တာရှိတယ်လို့သူပြောပါပါဗျာဟုတ်ဒါလေးလည်းပဲအဲကျွတ်လို့အခုစကားကို
တစ်ဆင့်တစ်ဆင့်နဲ့ပဲဖြစ်ဖြစ်နာကြနေကြရတဲ့သူတွေကအထက်ထက်နဲ့လုံးသွေးပေးကြပါတော့။ဟုတ်ကြာပြီးပြီးရောဆိုတဲ့အနေအထားမျိုးလေးနဲ့ဖြစ်မသွားကြပါနဲ့လို့ဒီလိုပြောရမှာပါဗျာ။ဟုတ်ပါဘူး။အထုပ်ရေးအားရှေးခါကဒီတော့အားရဲ့အင်ဆိုင်လုပ်ခဲ့တယ်။ဒါဖြစ်လို့လေလူရဲ့အချုပ်ချာကသူ့ရဲ့တရားပဲဗျာ။အချုပ်ချာကိုပဲဘာဖြစ်လို့တရားလို့ခေါ်တာလဲ။တရားဆိုတာကဆောင်ထားတဲ့အရာပေါ့။တရားလို့ခေါ်တာဗျာ။ဟုတ်ပါဘူး။ဆောင်ထားတဲ့အရာကိုပါဠိလိုသုံးလိုက်လို့ရှိရဲ။တရားဆိုပါလေဗျာ။ဟုတ်ပါဘူး။တရားဆိုတဲ့စကားကဘာလို့ဆိုအဆောင်လို့ပဲဒီပေရောက်တာပါ။ဟုတ်ပါဘူး။အဲ့တော့တရားကိုဓမ္မဆိုတော့ပါဠိကလုံးလိုက်တော့စာစိကရိကနေပါဠိကလုံးလိုက်တော့ဓမ္မဆိုတော့အဲဓမ္မဆိုတာမကိုတပ်ဖြတ်ပြီးတော့ဓရာဖြစ်ပြီးတော့အဲ့ဓရာကိုဓရာလို့လုံးလိုက်အဲ့ဓရာတည်ပြီးတော့ယုတ်တော့ပမာလည်းပဲနောက်ထပ်ခေါ်ရစကားမရှိတော့ပမာမှုပြုလိုက်တဲ့ခါကျတော့တရားလို့တရားကိုပဲတောက်ချိုက်ဖို့တောင်းမှုတာပေါ့ပြီးတော့တရားလို့ဟောတရားဆိုတာအဆောင်ပါဗျာအမှန်ဘဝတို့အဲရွှေလက်ဆိုတေရွှေလက်ကောက်တေကိုဆောင်ရတယ်လို့မျိုးလို့အဲတရားဆိုတာဆောင်ပါဗျာခုနကရှင်းခါကလူလောကကလူတို့နဲ့တို့ရဲ့ဆက်ဆက်ပြီးတော့နေထိုင်တာတွေကြားလာတဲ့ခါကျတော့ဓာတုဟာတစုပဲအစုပဲလောကပဲအဲဒီလောကလုံးနဲ့ဆက်တဲ့ဒုစီကလောကလိုလာပြီဒီလောကကိုပြည့်ရပြည့်ကြောင်းဖြစ်တဲ့ဖောက်ဖြစ်ကြတဲ့ဟာတွေကလည်းသဘာဝတရားတွေကစီးပြောပြီးကြလားပြည့်ကြတယ်ပြည့်ရဒီလောကကြီးပြတ်သွားလေအဲဒီလိုလောကကြီးပြတ်သွားရလေအောင်တို့ဒီတဲ့ဒီအဆောက်တွေတော့ဆောက်ထားပါတို့သက်မသာဘူးဆိုတာကိုတို့ဆောက်ထားမယ်တို့သာမဟုတ်ဘူးဆိုတာတွေကိုအစရှိတာတွေကိုတို့ဆောက်ထားမယ်အဆောက်တွေတရားတွေပါပဲအဲ့တော့ပြောမစေတော့ကျွတ်တော့အခုခေတ်ပါအစိုးရတွေကနေပြီးတော့အုတ်ချုပ်ရေးတွေကနေပြီးတော့တရားတွေစီရရတယ်ဆိုတော့လေဒါပဲဗျာအဲ့ဒီအရကစပေါ်လာတာဗျာဟောဘာသာတရားတွေဆိုတာတွေကဘာလို့လို့ပေါ်လာတော့ဆိုရင်ဒါလေးကိုလည်းနည်းနည်းဆက်ပြီးတော့ပြောရမယ်ကျွတ်တော့ဘာသာတရားတွေပေါ်တာကိုခင့်နေကြည့်လိုက်လို့ရှိရဲ့အကြဆုံးအစိုးဆုံးပေါ်ခဲ့တဲ့ဘာသာတရားဆိုရင်ဟိန္ဒူရှိတယ်ဟိန္ဒူကနေပေါင်း9000နဲ့900လောက်ကပေါ်တယ်လို့ထင်ရတယ်အဲအဲ့ဒီဟိန္ဒူဘဘောကြီးကလေးကဟိန္ဒူတော်မှာပေါ်ကြတာကြီးတယ်ပဲဂျန်နေပါတာတရားတွေဟာဟိန္ဒူဘဘောကြီးတော့ဘာပေါ်လဲဆိုတော့ရှေးခါဘာသာတရားရောင်ရောင်ပေါ်တာရှိတယ်အဲ့ဒီပေါ်တာအီဂျစ်မှာအီဂျစ်သပိုင်းကိုဖတ်ကြည့်တဲ့အခါမှာအီဂျစ်သပိုင်းမှာဘာပြောလဲဆိုတော့ဘောကဥက္ကတဲ့ခုနတရားတွေကိုကြည့်ကြတဲ့သူတွေတရားတွေကိုမစောင့်ကြတဲ့သူတွေသိရင်အဲမြေကြီးအောက်ထဲကိုရောက်သွားတယ်လို့သူတို့ဒီလိုပြောတိနေကြတယ်မြေကြီးအောက်ထဲမှာစားကြလည်းမရှိဘူးလေတောက်ကြလည်းမရှိဘူးလေအလင်းအောက်ဆိုလို့လည်းဘာမှမြင်စရာမရှိဘူးလေအဲလိုဆိုတော့အဲ့ဒီမြေကြီးအောက်ထဲကဥဒ္ဒတ်ကြာကောင်းတဲ့အရာလို့သူတို့ပြောအောင်ပေါ့ဒါပါလဲလို့ဆိုတော့ဘာသာတရားရဲ့လက်ဦးလောက်လို့ပြောအောင်ပေါ့မှန်ပါဘာသာတရားရဲ့လက်ဦးလောက်လို့ဆိုတာကဘာသာတရားဆိုတာဘာလို့ဘာသာတရားအဲ့ဒီလိုမျိုးလို့ပေါ်ရတာလို့ဆိုတော့လူတွေဟာအုတ်ချုပ်တော့အုတ်ချုပ်နေပြီလူတွေရဲ့အချုပ်ချာကိုလူတွေသတ်မှတ်ရုံမျှပကပဲလောကကြီးကသတ်မှတ်ရုံမျှပကပဲလောကကြီးမှာအချုပ်ချာကိုဒီအချုပ်ချာကိုထိကျောင်းဖို့ရအာဒါကိုလည်းပဲလောကကနေပြီးတော့လူတစုစီကိုပေးခဲ့ပြီပေးနေပဲလို့လည်းပဲလူတစုဟာဒီအချုပ်ချာကိုနိုင်အောင်မအုတ်ချုပ်နိုင်ဘူးဘာလို့လို့ဆိုတော့ဒီလိုမျိုးလို့အချုပ်ချဖြတ်တဲ့သူကိုဖမ်းမယ်စီးမယ်အဲဒါပေးမယ်အစရှိတဲ့ပြည်လောက်တယ်ဆိုရင်အဲဒီအုတ်ချုပ်တဲ့သူတွေမသိအောင်ကိုရမှာအဲသူတို့လောက်ကြပြီပေါ့အဲဒီလိုကိုရမှာလောက်ကြပြီလို့ဆိုတဲ့အခါကျတော့ဟောဘာဖြစ်တယ်လဲလို့ဆိုလို့ရှိရင်ဒီသူတွေဟာမသိတော့ဘူးပေါ့မသိရဲ့ဒီအချုပ်ချကိုမသိနိုင်ဘူးမထိန်နိုင်လုံးမကမထိန်နိုင်လာတော့ကြာရင်ပြည့်ရကြီးရဲ့ဆိုတဲ့သဘောမျိုးနဲ့လောကကြီးမပြည့်ရမပြည့်ပြုံးရလေအောင်သူတို့ဒီအချုပ်ချကိုထိတာတော့ဘဝဆိုတဲ့ဟာတဲ့သူဒီဘဝကတော့မတိလို့မလို့မလုံးလိုက်နိုင်ပြီပဲဒီဘဝမှာအလုံးမခံရပြီပဲမင်းတို့ဒီလိုမျိုးလို့ကဒီပါရွေးတဲ့အချုပ်ချဖောက်ရက်မှုတွေလူလောကမျက်စိရမျက်စိရောက်ဖြစ်တဲ့ညတိညပတ်လုံကနေမင်းတို့လုံးပဲဆိုရင်တော့ဘဝကြရင်တော့မင်းတို့ပြည့်စုံအောင်ရောက်လိမ့်မယ်
这路没有路线，他个他离开家了哦。他把他的牙皮断了又不要嘛，把路来去了，都弄不完的牙皮断了。哦，弄不完咋包了？还掉下来。那嘛？哎，弄不完咋包了嘞？咋包完咋着？弄不完嘞，看中头包。一级奥特嘛，路咋飘了？一级奥特嘛，巴西啊，来来本地，巴西啊，来来本地包呀。那嘛？哎，路没有路是哦。那你包俺到老老熟了嘞，看见了，黑路咋包了？妈妈，黑毒啥包啦嘞是吧？黑毒阿勒别阿尼包啦，我说。第黑毒是勒毒的呀，伊迪亚嘛，要哪边买？这个咯，伊迪亚也是啊的呀，都要不干的比咯，伊迪亚代替我们哪里都标嘞。嗯。哦，苏比亚都呗，库拉夏都呗，我呀，拉夏的阿勒旅游的呀。嗯。伊迪亚勒我旅游的偏得要不干的回来，这里回来也难都。家家里来扒拉了哦，哎，你那下路边路来，别人要打了谁？我啊，啥子路线？格里巴，啥开路？路底下来呀？哎，格里巴子路线哦，啊，表妹在那黑土里耶，有啥呀？新年大火的，哎，路没有路是了哦，不然你，以前都那看你女儿路是路表嘛，我讲喏，哎咯，哎，黑土里啊，那边哦，啊，这路里没好铺，说别的啦。都啊，都来呗！黑土里啊，把路来说，路里大家伙，跑偏谁去？大家说嘞，龙岩庙内路里跑偏大庙，没路谁去不？过来说嘞，龙岩庙内路老家伙跑偏大庙，没路谁去不？路谁去没没路？姑姑来打钱来谁？姑姑来个客人来谁？姑，听下来不路哎？嗯，跑路来说到，大家说那个。路外边都跑完了，包括路啊，谁在你的路？谁在你的路？谁给我踢开啊？谁给我拿几刀？路的路出了血，哎，拿几刀？路的路，路看的路啊，变皮了，啊，都变大皮大牛，路外边，他都跑完了，你晓得不？要大家都跑完就是了，哎，都跑完，路不路上来不？苦那个来都跑完。干嘛没到你我不得一片的住了个来呗，他妈话呗。哎，他妈话骗你咯，他里屋没奈，没奈咯，走了呗，他们楼高屋没楼梯屋，他里还楼也敲墙出来，走地嘞，楼也敲墙出来，走地嘞，这地敲墙不，俺都白楼楼奈要听呀，爸嘞，都家伙听呢是啊咯，过年没那个你怕啥骗的对？九龙的多，怕啥？不看北门。姑姑来九龙见的，姑姑来九龙见的哦。别说老太不来，出来了吧？这老是谁个？他推的到，这别的找到了，也没的，路途的要家的没买的，别的哈的哦，不要。他还有我，他这都苦出来下来，第二有的啊。这个人谁下地来就行，这边啊来，这边跑步。第二个吧，把土窑包的老外要啊啥系列，他都跑完了呗。找到来找到跑步，这啥来呀？这啥跑步？路途来路途跑步了，属于哦。啊，路他都跑完了呗，属于啥啦？主要那个计价哦，路计也，路面没马屁没白路了呗。路也哎，谁买屁的？他都跑完了去，路没面闹。嗯，路不变闹耶，路不变闹了些，地路不嘛没哪来不老，吃哪来不老，睡哪来不老，睡哪来不老，啊，打高哪呗，打泥哪呗，路，打黑路的对啊，黑路比人家先的对啊，我呀，都下了哦，别把下的来了说了，怎么挖不下了哦，怎么挖下来个家，黑路的啊，哦，都啊，尽量比我别骂说比。哎，路没有路，路在多啊！不搞我们洗脑，苦的是他们洗脑，难的是他们洗脑，累的是他们洗脑。啊，没头没脑，见的啥嘞？没洗脑就是了。哎，那里那多啊，路比那比就是了，家伙，都别骂了，这路没有路标啊！哎，别骂路标嘞，家伙，哎，路里啊，他地别骂的啊，那比罗，路里我地加倍那比。我把你下头把路出来的，家里那的看嘞，也比较方便。不咱那也干嘛的咯？不咱那也比较，不咱那外地家比了嘛，啥路比路咯？哎呦，包人包到西瓜哦。哎，路那地家啊，都
ဥပနိရှက်ကျမ်းလို့ဆိုတယ်ကျမ်းညောင်းပေါင်းများစွာရှိတယ်သဘောရှိတယ်နောက်ဝေဒကျမ်းလို့ဆိုတယ်ကျမ်းပေါင်းများစွာရှိတယ်ပုံရှိတယ်အဲ့ဒါဘာလဲလို့ဆိုလို့ရှိရင်ဟောဘာသာတရားပေါ်လာမှန်ပါမှန်အဲ့ဒီဘာသာတရားပေါ်လာတော့ခါကျတော့အဲ့ဒီဘာသာတရားရဲ့အဆိုဆုံးပါကိုလည်းပဲကြည်ညိုကြတာပေါ်လေးစားကြတာပေါ်တို့ကတကယ်ပဲတို့လိုအဲတို့တကယ်လို့တက်ခဲ့လာရဲ့ပြပတ်တက်ခဲ့ချင်ဘူးလို့တို့မရှိဘူးတို့ဖိနှိပ်လာရဲ့ပြန်ဖိနှိပ်ချင်တယ်ဆိုတာတို့မရှိဘူးတို့တော်စင်မှန်တို့ပါပြတို့လာပြီးတကလားတကယ်လေးလာထည့်ရဲ့တို့ကလည်းမိရတယ်ထပွင့်တာအဲ့တော့တို့ကတော့လူညံ့ပဲရှိသေးတယ်အဲ့တော့တို့လည်းတို့လိုတော်လာအောင်တဆွေတော့တို့ကိုယ်ဝေရပါပဲဆိုတဲ့တော်ပြောတယ်ဟောကိုယ်ဝေကနဲ့ကိုယ်ဝေသူကြီးဆိုတာဖြစ်လာရောလို့ပြောကြသူပါဗျာနော်ဒါအိန္ဒိယတိုက်ပါအဲ့လိုဖြစ်လာတယ်လို့ကိုယ်အာရိပြာထဲမှာလည်းအဲ့ကျင်ဖြစ်တယ်အာရိပြာထဲကတော့အော်ရေဘောဗျာဟိဘရူးဘာသာဆိုပြီးတော့ဘုရားတခင်ပြည့်တယ်ဆိုပြီးတော့အိဗရာဟံတို့ဘာလို့ဆိုတာပြောတယ်ဗောဗျာမှန်ပါသူလည်းပဲတွေးကြခေါ်ကြပြောကြမြင်ကြရင်းကနေပြီးတော့ကစိတ်တွေအိမ်ပေါက်သွားတာစိတ်တွေအိမ်ပေါက်သွားတဲ့အခါကျတော့ဘုရားတခင်ကိုမြင်တယ်ဆိုပြီးတော့သူလည်းပဲသူပြောတဲ့ဘုရားတခင်ကတော့ဘာဖြစ်ပဲဆိုတာမသိဘူးဗောဗျာအဲ့လိုလေနောက်တူတွေကတော့ဆင့်ဆင့်ပြီးတော့ဘုရားတခင်ကိုတိလာတာတော့ဒီနေ့တိနေတဲ့ဘုရားတခင်အတိမျိုးစီအထီတော့ရောက်ပါရောလို့သူပြောမှာပါတော့အဲ့တော့ဓမ္မသာတရားကြီးပေါ်လာတာဗျာအဲ့လိုနဲ့ပဲဒါဘုသလေကလည်းတစ်ခါထပ်ပြီးပေါ်ခရိယာလည်းတစ်ခါထပ်ပြီးပေါ်ပေါ်ဗျာပြောမယ်ဆိုရင်လူတွေကခုနလောကကိုမသိတော့ဘာတိတယ်လဲလို့ဆိုရင်တော့ကိုယ်သိကြီးအဝဘူပြီးအလေးထားရတာကဘာသာရေးကောင်းဆောင်တွေဖြစ်သွားတယ်။မှန်ပါဗျာ။ခုနကဟိတုတွေလဲဟိတုရဲ့ကောင်းဆောင်တွေတကယ်ကြီးညိုလောက်တဲ့တကယ်လေးစားလောက်တဲ့ကို့အနေနဲ့ကိုကပြောစွသားမှန်လူ ው ဗျာ။တတ်ကြရှည်ရတာပဲခိုးရရှည်ခိုးမဲ့လေးစားရှည်လဲလိမ့်မဲ့တတ်ကြရတွေခိုးရတွေလေးစားရမရှိသေးဘူးဆိုရင်တို့ရိုးသားကနေမဲ့အပလာကြီးရဲ့လေနဲ့ဟိုကိုလုံးနေတာပေါ့ဗျာဟုတ်ပါဘူးအဲအဲ့လိုလုံးနေတဲ့သူမျိုးတော့ဘုသူစီလို့သူပြောရမှာပေါ့နော်ဒါလူတိုင်းတည်းကလူတိုင်းပေါ့လူတိုင်းကတတ်ကြမရှိတော့မတတ်ပါဘူးခိုးရမရှိလို့မခိုးအဲ့လိုမရိဒတာတွေကြည့်စရာရှိမကြည့်စရာမရှိလည်းပဲမကြည့်ဘူးအဲ့တော့သူဖြူစင်းနေရတာဆိုသူမဖြူစင်းနေမရှိသေးလို့ဒါသူလွတ်နေတာအဲဟိုပုံကိုယ်တွေကတော့ရှိတာကိုတောင်းမှလွတ်အောင်ရှောင်ပြီးတော့ကြည့်နေတယ်ဆိုပြီးတော့အဲ့ဒီပုံကိုယ်တွေကိုအလေးထားတာဆိုတော့လောကကိုတကယ်ကြည့်ရမယ်ကိုလူမှုရဲ့လောကရဲ့ကျင့်ဝတ်ဖြစ်တဲ့အချုပ်ချာကိုသူတို့မသိတော့အချုပ်ချာကိုလက်လွတ်သွားပြီဆိုတော့ဒါလောကစည်းကိုမို့ငါတို့စောင့်ရှောက်ရတာဆိုတာကိုသူတို့လက်လွတ်သွားပြီဘာဖြစ်လို့စောင့်ရှောက်ရတာလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးတွေကတို့ကိုတတ်မှတ်ထားခဲ့လို့အဲ့ဒါကလည်းအင်မတန်ကိုဖြူစင်ပြီးအင်မတန်ကိုကောင်းပြတဲ့အတွက်ဘုရားရှောင်းတာဖြစ်တယ်လို့ဟောသိသွားရောဟိတူတွေပေါ့ဗျာအဲတော့တခါခုနကတော့အာရိဒါတွေကဟိဘရူးတွေကလည်းပဲဘုရားသခင်ကကိုယ်ဝဲအဲ့လိုဟောတယ်လို့ပြောလို့ပညာချက်တွေထုတ်ခဲ့တာဘာတွေမလို့ဟောဘာတွေမလို့ဟောဘယ်လိုငါတို့ပြန်လည်ထားတာနဲ့အဲ့လိုမျိုးလို့ဖြစ်တော့သူကသူဘုရားသခင်စီပဲသူတို့ရောက်သွားရောဟိတူကလည်းပဲအဲ့လိုသူတို့ဘုရားသခင်စီကိုပဲသူတို့ရောက်သွားရောသူဘုရားသခင်ကြီးရောက်သွားလိုက်တာနဲ့လောကပျောက်ပါပြီလောကကိုမတိတော့ဘူးတကယ်တော့ကိုယ်လည်းလောကပဲကိုယ်လည်းလူတွေရဲ့ယေရှုတရားတဲ့ကိုနေနေရတာလည်းအမှန်ပဲကိုယ်ကလည်းလူလောကကြီးကိုယေရှုပြုနေရတာလည်းအမှန်ပဲဒါပေမဲ့အဲ့ဒီအသည့်မရှိတော့ဘူးအဲ့ဒီအသည့်မရှိတော့ပဲနဲ့ကိုဘုရားသခင်ကနေပြီးတော့ကိုကိုအဲချပေးလို့ကိုစားရတယ်တောက်ရတယ်ဝေးရတယ်ဆေးရတယ်ဟောတူတူကြည့်လို့မြင်လာပြီအဲ့လိုမျိုးလို့ဆိုတော့တို့ကလောကပဲမြင်တော့တယ်။ဘာဖြစ်လို့လဲလို့ဆိုတော့ခွလူတွေကတဘာဝကိုအစာအုပ်များစွာတာလွန်နေအောင်သူတို့ကျင့်ထားတာဆိုတော့တာပန်လူတွေရဲ့အသည့်ထဲတာလွန်နေတဲ့အကျင့်ရှိတဲ့သူတွေဆိုတော့တို့ပဲအမြင်ရောက်တော့တာပေါ့နော်။ဒါကြောင့်လောကပျောက်တယ်လို့သူပြောရမှာပေါ့နော်။အဲ့လိုလောကပျောက်တာကြီးကလည်းအခုနှစ်တွေကလည်းပဲတောင်းချီပြီးလောက်ထိကြားလာပြီဖြစ်တဲ့အတွက်ရုပ်တော်ဒီလောကကိုတစ်ခုတ်တရနဲ့ခေါ်ပေးနေရတာဖြစ်ပါတယ်လို့ဘယ်လိုပြောရမှာပေါ့နော်ဒီထဲမှာကျုပ်တို့ရဲ့ဗုဒ္ဓဘုရားအဲ့ထဲမှာပါလာကြတော့ခုံတော်မယ်ကျုပ်တို့ရဲ့ဗုဒ္ဓဘုရားကတော့သူလည်းကျင့်တယ်သူကကျင့်တာကတော့အမတန်သူလည်းပဲရိုးတာတယ်လို့ပြောရမှာပေါ့ရိုးတာတယ်လို့ဆိုတာသူသာပန်ဒီတပည့်ရဲ့အချုပ်ချာကိုထိကြောင်းရတဲ့
မာတော့အချုပ်ချာတွေကတော့နည်းနည်းချသွားပြီပေါ့နော်လူလောကရဲ့အချုပ်ချာတိုင်းပြည်ရဲ့အချုပ်ချာအိန္ဒိယရဲ့အချုပ်ချာရရွာရဲ့အချုပ်ချာဒါရှိတယ်တော့ခလုံးပြောဆိုဒီရရွာနေရင်ဒီရရွာရဲ့အစီကကလနာဆိုတာရှိပါပဲအဲ့ဒီအစီကကလနာဒီရွာရဲ့အချုပ်ချာပဲဒီအိမ်မှာနေတယ်နော်ဒီအိမ်ရဲ့အစီကကလနာဆိုတာလည်းရှိပါပဲဒီအိမ်ရဲ့အစီကကလနာဟာဒီအိမ်ရဲ့အချုပ်ချာပဲဒီတိုင်းပြည်မှာနေတယ်နော်ဒီတိုင်းပြည်ရဲ့အစီကကလနာဆိုတာအဲ့ဒီအစီကကလနာဟာဒီတိုင်းပြည်ရဲ့အချုပ်ချာပဲဒါလူသားရဲ့အချုပ်ချာမဟုတ်သေးဘူးလူသားရဲ့အချုပ်ချာကတော့လူအလုံးရဲ့ဒုဒ္ဒတူဆက်ဆံမှုရဲ့ဒါအချုပ်ချာဖြစ်တဲ့စီကကလနာပေါ့နော်အဲခုနကတိုက်ပြည့်ရဲ့အချုပ်ချာဆိုတာကတော့ဒေသတစ်ခုအတွင်းထဲမှာနေကြတဲ့သူလေးတွေကဒီဒေသရဲ့ရာသီဥတုတို့အစကအခြေအနေတွေပေါ့ကမှီပြီးတကလားဒါရေပြေအနေထားတော့ဒါလည်းပေါ့ပါပြီးတော့တို့တပါတော့လုံးကြမယ်ဘာတော့မလုံးကြဘူးလို့ဆိုတာမျိုးလို့တန်ပြရနေပြီးတော့ဒီတန်ပြည်လေးထဲမှာဒီဒေသလေးထဲမှာနေနေတဲ့သူတွေရဲ့သတ်မှတ်ချက်ဟာတန်ပြည်ရဲ့အချုပ်ချာပေါ့နော်တန်ပြည်ရဲ့အချုပ်ချာဆိုတာကတော့ဒါလူတွေကလှုပ်ထားတာဖြစ်တဲ့အတိုင်းပဲသူ့ဒေသရဲ့အပြောင်းလဲတွေကလည်းရှိနိုင်တာဆိုတော့သူ့ရဲ့အချုပ်ချာတွေကလည်းပဲအပြောင်းလဲရှိနိုင်တယ်လို့သူတို့ပြောကြပါလို့တော့ခုနလူသားရဲ့အချုပ်ချာလူသားအားလုံးရဲ့အချုပ်ချာကတော့သူကတော့ဒေသလဲကောကံချာစီမရှိတော့ဘူးကာလာလည်းချာစီမရှိတော့ဘူးအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီချုပ်ချာတော့လူသားချုပ်ချာတော့မပြောင်းလဲဘူးလို့သူပြောကြတယ်အဲ့ဒီအချိန်မှာခုနဒေသရဲ့ချုပ်ချာတဲ့မှာလူသားရဲ့ချုပ်ချာတော့ပါတယ်ပဲမှန်ပါလားလူသားရဲ့ချုပ်ချာပါတယ်ဆိုတော့အဲဗုဒ္ဓဘုရားဖြစ်မဲ့သိက္ခာထာကသူကအိရှိဘေးဖြစ်တဲ့သူအဲ36တိရှိတဲ့ခါမှာသူတိုင်းပြည်ကိုသူအုပ်ချုပ်ရတာဟုတ်အဲ့ဒီအချိန်မှာသူတန်းပြေတဲ့ဟာတရထုံးနေသူစီရောက်ရောက်လာမှာပေါ့တော်တော်မပြေလေတဲ့တရထုံးနေပေါ့ကြီးပါတဲ့တရထုံးနေပေါ့အဲမိဘနဲ့သားသမီးနဲ့ဖြစ်တဲ့အဲညီကိုပေါင်းတမချင်းဖြစ်တဲ့တယောက်နဲ့တယောက်သားကြတယ်ဖျားကြတယ်ခိုးကြတယ်လူကြတယ်အဆရှိတဲ့တရထုံးနေအောက်တင်ပြီးတာစီတော့ပြီးမှာပေါ့အောက်တင်မပြီးတဲ့ဟာစီတော့သူစီရောက်လာပြီစီတရထုံးကတော့နက်တက်တွေရောက်လာမှာပေါ့နက်တက်တွေရောက်လာလို့သူဆုံးဖြတ်လိုက်တာလေတကယ်ကြတော့ဒီလူတွေကနောက်ကြတော့လည်းပြန်ပြီးတော့မလုပ်ဘူးလို့ပြောမပြောနိုင်ဘူးလုံးကြတာပဲလို့ဆိုတော့ဟာငါဆုံးဖြတ်တာလည်းမတီးပါလားပေါ့တကယ်လူတွေတီးမသွားနိုင်ပါလားပေါ့ဟုတ်တယ်လူအချုပ်ချာကိုလူရဲ့အာဏာရထားတဲ့သူကနေပြီးတော့ထိကွက်တာလေးလောက်တယ်တော့မလုံလောက်ဘူးလို့ဆိုတာဒါပေါ်လွင်တာပေါ့ဗျာနော်ခြေကလည်းမလုံလောက်ဘူးဆိုပြီးတော့အီဂျစ်တရားပြေးရောက်တဲ့ဗာတော့ဘာကြမယ်ခါမှလို့ပြောတဲ့ဘာသာတရားတော့ဟိန္ဒူတွေရဲ့ဘာသာတရားဟိဘရူးတွေရဲ့ဘာသာတရားအဲ့လိုဘာသာတရားတွေကပြောလို့ဆိုတော့လူသားရဲ့အချုပ်အခြာကိုဖိတ်ဖို့ခွင့်ရအတွက်သူတို့လုံးကြတာပဲလုံးကြရဲ့လုံးကြရဲ့ကဒီမှာလူသားရဲ့အချုပ်အခြာကိုထိကွက်ဖို့ဆိုရတယ်သူတို့ကိုယ်တိုင်ကချမှတ်ပေးရအောင်ထိကွက်ဖို့လို့ဆိုတဲ့အနေအထားမျိုးစီကိုကျောက်သွားတယ်လို့သူတို့ပြောရမှာပေါ့ဗျာနော်မှန်ပါအဲ့တော့အပြစ်လားနည်းနည်းဝေးသွားတယ်ဗျာအဲ့လိုဆိုတော့ဒါရိပ်ဖြစ်သွားပြီပေါ့နော်ဒီဘာသာတရားတွေတော့ပဲရောက်တယ်ပြုလို့ဗုဒ္ဓဘုရားဖြစ်မဲ့သိတတ်ခါတော့ဘာလို့လို့ဆိုတော့အဲ့လိုမျိုးလို့သူ့စီမှာရောက်လာတဲ့တရားထုံးတွေကိုသူဖြတ်တာမပြတ်ဘူးမပြတ်တာကိုသိပြီးကြလားဒီတိုင်းကတော့လူလောကအမှန်တရားမဟုတ်ဘူးငါထုတ်ပြတာလေမှန်ပါအဲလူလောကရဲ့အမှန်တရားမဟုတ်တာဖြစ်တဲ့အတွက်လူလောကရဲ့အမှန်တရားဆိုတာဘုသူစီမှာရှိမှာတုံးဘုသူဘယ်တိုင်းဒီမှာမှမရှိဘူးဘယ်လိုဆိုရဲ့လူလောကရဲ့အမှန်တရားကိုရှာရမယ်ရှာမယ်ဆိုပြီးတော့သူတော့ထွက်ပြီးတော့တရားရှာတာပဲဗျအဲလိုတရားရှာတော့6မိနစ်တိုင်တိုင်ကဘာဝတွေထဲမှာမှွေတော့ချောက်ချပြီးအခုလုံးကြည့်တာပေါ့ဗျာဒီပါတီဒီလူရောက်တဲ့အချိန်ဒီတော့ပါသူ့ဒီတရားမပေါက်ဘူးဗျာအဲ့ဒါလို့မပေါက်တဲ့အခါကျတော့အေးဒီသဘာဝထဲမှာတော့တရားမရှိဘူးဆိုတော့ခုနကသမုဒ္ဓိဖြစ်တဲ့သာမန်ခီးတို့နန်းတို့သားတို့မယားတို့ကိုတကယ်လူလောကရဲ့ဒါအုတ်ကပဲတော့အမြင့်ဆုံးပဲမှန်ပါဘူးဒီအမြင့်ဆုံးသီးသိမ့်ကိုသူဆုံးပြစ်ထားခဲ့တယ်ဒီတရားရှာတဲ့လူကလည်းလဲတယ်ပေါ့ဗျာမှန်ပါအဲတရားရှာတဲ့လူကလည်း
ခုဒုတိယတစ်ချိန်စွန့်ရပြီပြောဆိုတော့သမုဒိလည်းစွန့်တယ်တဘာဝဖြစ်တဲ့ပရမတ်လည်းစွန့်တယ်လို့ပြောကြတယ်ဟုတ်ပါမလားသိကိုအဲ့ဒါတဘောပေါက်တင်တာဗျာကျွတ်တို့ရဲ့အခုစကားသားကြားနေကြတဲ့သူတွေဆိုရင်သိတဘောပေါက်ကြပါတော့လို့သူတို့ပြောရမှာပါတော့ဟုတ်ပါဗျာပရမတ်ကိုတဘာဝကိုတရားလုံးမိတာတော့ဖြင့်ကျွတ်တို့ဘုရားဗျာတကယ်ကိုကိုသင်္ကန်းသာပြသွားတယ်ဘုရားပဲဗျာတော့တဘာဝတရားလုံးမိတာရဲ့မှားချက်ကြီးဟာတော့ဖြင့်လုံးဝဒါသူကြောက်ခိုင်းခဲ့တယ်ကြောက်ခိုင်းလို့သူတဘာဝလည်းဆွတ်ပြီသမုဒိလည်းဆွတ်ပြီဆုံးမီလို့ဆိုတဲ့ခါကျတော့သူဘာမှမရှိဘူးလို့ဆိုရတဲ့အနေအထားမျိုးတော့သူရောက်တာပေါ့ရှင်မရောက်တာကဘယ်တော့ထိရောက်တယ်လဲလို့ဆိုတော့သူ့ကိုမြို့လူလုံးတွေးနေကြတဲ့သူတွေကတော့ပါတတိသုံးခံပြန်လာတော့အเจ้าကမရှိကြတော့ဟုတ်ကဲ့အမှန်ပါသူ့ဆော့သွားတယ်အမှန်ကဲဗျာသူ့လုံးတွေးနေတဲ့သူတွေကတော့သူ့ဆော့သွားပြီဆိုတော့သူ့ဘာကြမှာဆိုခွက်တလုံးတည်းသူ့ပဲကြမှာဟောအမှန်အဲ့ဒီချိန်ကျတော့သူတကယ်ပဲကာကူဘာမရှိဘူးလို့ထင်ချင်စရာကြီးပဲပေါ့စိတ်အားငယ်စရာကြီးပဲပေါ့ငယ်လဲတကယ်ငယ်ခဲ့တယ်လို့ပြောပါပဲဒါငယ်စရာမဟုတ်ဘူးဆိုပြီးတော့သူပြန်ဆယ်တယ်သူပြန်ဆယ်တာကတော့ဘာနဲ့ဆယ်မှာတော့လို့ဆိုတာကျွန်တော်ကနေပြီးတော့အခုဓမ္မနဲ့လျောဓမ္မကနေလျှောက်ပြီးပြန်ပြီးတော့ကြည့်လို့သိရတယ်အရာပါဗျတကယ်ကြတော့သူရဲ့ဟာလူသားအတွက်အမှန်တရားကိုသာရှာတာအဲ့ဒီယုံကြည်ချက်ဟာဟောဒီမြေကြီးတာရွေ့သွားခြင်းရွေ့သွားရမယ်။နားကိုယ်လည်းကနေပြီးတော့ဒီလူသားရဲ့လူသားအမှန်တရားရှာတဲ့လုံကတော့မရွေ့ရဘူး။ဒီလိုမျိုးလို့သူ့ကိုယ်သူမြင်လိုက်တဲ့အခါကျတော့မြေကြီးကိုတတ်တည်တည်ပြီးတကလား။ဒါသူ့ရဲ့အမှန်တရားရှာဖွေမှုအခိုင်အမာရပ်လိုက်တာဟုတ်ဗျာ။မှန်ပါဗျာ။အဲ့ဒီခါကျတော့ဗာသူဝမ်းလဲတာသွားတာပေါ့နော်။စိတ်တက်ကြနေတာကြီးလည်းပြန်တက်လာတဲ့အချိန်မှာအဲ့ဒီစိတ်တက်ကြရတာဒီပြန်တက်လာတဲ့အပိုင်းလောက်ရောက်တဲ့အခါကျမှသူကစွတ်ထားတာလည်းပဲသမှုတိလည်းစွတ်ထားပြီ။တဘာဝပရမတ်လည်းစွတ်ထားပြီလို့ဆိုတဲ့အခါကျတော့သူကဘာဖြစ်လာဆိုတော့လူမှုပဲလူလဲသူကနေတော့လူသားတန်လေးဖြစ်နေပြီမဟုတ်လား။မှန်ပါဗျာ။လူသားတန်လေးဖြစ်တဲ့အချိန်ကျတော့ဒါခင်ဗျားတို့ကိုယ်ကိုယ်တိုင်အနေထားမျိုးနဲ့စဉ်းစားပြီးကြည့်ကြလို့သူပြောရမယ်။လူကိုယ်တိုင်လေးဖြစ်လာပြီလို့ဆိုတဲ့အခါကျတော့သူ့အမှတ်ရလာတာလေကဘာမှတ်ရတာလဲသူ့ငယ်တုန်းကသူ့ပဲလက်ဘလောက်ပဲအိတ်တက်သေးတဲ့အရွယ်တော့ကသူ့ဘာကြီးလဲတော့သွားတဲ့အခါမှာသူ့ကိုလဲသွားရယူသွားပြီးတော့အထိတ်တွေရတယ်ကတိရိပ်မှာတိတ်ထားပြီးဘာကြီးလဲထွန်တာကိုသွားနေနေကြရနေပြီးတော့မေ့နေကြတဲ့အတွက်လဲဆိုပြီးတဲ့အခါကျနေဦးစားခါရဲမှာအဲ့ဒါဒိဋ္ဌထာဟိုသူ့ဖေရတည်ပြီးတော့ခီမောကလူဖြစ်တယ်လို့ဆိုတဲ့အကြောင်းကိုသူ့ချော့ကြချီချာချီရတဲ့ဟာကိုသူငယ်တော့ပြန်ပြောပြတာဟာအမှတ်ရတာပေါ့အမှတ်ရတော့သူကအခုစိတ်ဓာတ်နဲ့ပြန်ပြီးတွေးတယ်ဒါသာလည်းပါတာပေါ့နော်ဟုတ်လားဒါကျုပ်တို့ရဲ့ဓမ္မကိုရှောက်ပြီးကြည့်လို့ရတယ်ညာသူ့မှာသမှုတိစိတ်ဓာတ်မရှိတော့ဘူးသူ့မှာပရမတ်စိတ်ဓာတ်လည်းမရှိတော့ဘူးဒီသဘောတရားနှစ်ရပ်ကိုကြောခိုင်းလိုက်ပြီလို့ဆိုတော့သူ့ဒါသာလုပ်ပြီလို့ဆိုတာကျွတ်လို့သိရပါတော့အဲ့တော့ဘာဖြစ်တယ်တော့လို့ဆိုတဲ့အခါကျတော့အော်ဒီသိဓာတ်ကိုသူ့ဘာကြီးညံ့နေပြီတော့ဒါသားလေးခေါင်းလိုက်တာလို့သူ့ကိုချီးမွမ်းကလူလုပ်တယ်ပေါ့ဒါကိုပဲရှ िख ိုးတယ်လို့ပြောရတာပေါ့တော့ချီးမွမ်းတာကိုဝန္ဒနာလို့လည်းပြောရတယ်အဲရှ िख ိုးတာကိုလည်းဝန္ဒနာလို့ပြောရတယ်ခေခိုးရတဲ့ချိမောနာတို့ကပဇက်နဲ့ချိမောနာလည်းပဲရှင်းခိုးတာပါပဲဗျာအဲလိုမျိုးလက်နဲ့ရှင်းခိုးမှငခုနဲ့ကျန်းနဲ့ထိအောင်လုံးဝရှင်းခိုးတယ်လို့မဟုတ်ပါဘူးပဇက်နဲ့ပဲအားဘယ်ရတော့တော်လိုက်တာဘာပဲဘာပြောလဲညာပြောတယ်ပြောတာလည်းပဲဒါလည်းပဲရှင်းခိုးတာပါပဲလို့သူတို့ပြောရမှာပေါ့နော်အဲ့တော့အဲလိုမျိုးလို့သူ့ဘာကြီးကဘာလို့ငါရှင်းခိုးတာကဲလဲလို့ဆိုတော့ဩငါမဟုတ်လို့ပေါ့ဟုတ်ပြီဘမိုးလို့ပေါ့လို့ဆိုတာအဖြေတော့ထွက်ပါပြီ။တဖြစ်လို့ငါကဘမိုးတာပါလိမ့်လို့ခေါ်။နောက်ထပ်ထပ်ပြီးတော့မိဘတို့ခုတက်တယ်။တဖြစ်လို့ဘမိုးတာပါလိမ့်လို့ဆိုတော့အခုမှတက်တာပေါ့။အင်း။ဩတာကသိပစိုးလို့ဘမိုးတာပေါ့။အဖြေလည်းလွယ်လွယ်ပဲဒါလူလူဖြေလိုက်တာလေ။မှန်ပါဗျာ။လူဟာသိဆိုရင်ဘမိုးပါပေါ့။ဘမိုးဝင်တော့သိပစိုးလို့ပေါ့။ဟုတ်ပြီသိပစိုးလို့ပေါ့။เออนะบอลุเซ็งซูราบาเลยดีเจแทบนี่แล้วถ้าเมโวตะคู่เปลี่ยนแปดตาเนี่ยเนาะบาบิโลเปลี่ยนงาเนี่ยเซ็งซูราบาเลย
哦，没三爷路跑，三爷也在走马跑路啊。妈妈。哦，没三爷路跑路，谁看到呀？咱路路皮克的哦。妈妈呀。路啊，你路歪皮克呀，宝贝。哎哟，八路啊，没三爷哪来着？哦，没见到五路跑不？我哪里歪皮克的呀？喏，咱路路皮克的呗。三爷嘞，三爷嘞，说见到五条尾巴，三爷哪里呀？啊，过了见到五，没看到五眼。天爷来都不提不过，但是俺们家大户了，俺我哎，隔壁巴里的高桌里呢，他嘞不雅里呢，推得比他大了。俺我爸爸妈妈提的，我不会，俺把家大里家大看老婆俺来不？我都哎有没有路？我宝贝把脚盖，盖大路盖出来还没有路。妈妈，我路路对我脚表了哦。妈妈呀，他路路对了。哎呀，你把桌子我抱过来，这路子我抱过来了。哦，路出来，木里呗，木里也是那你的皮眼机呗。哎呀，你比这个啦，可能我一旦被谁给看呀，被看了被谁我一年难受的，不是咱就把口都咬断了呀？不是咱就把咬断了，看见了？老家也皮鞋哦，都棉的了不？呀，路路棉的。哎呦，都阿里不里在怎么办？包呀，你不要，他面大嘞，行了。哦，路呀，都卡嘞，地吧嘞。嗯。地里面哎，都卡路啊，弄不弄那呀？哦，都卡地嘞，都卡路啊，弄那。跟么的呀啦嘞地嘞，他们的呀路了。哎，么的呀个不晓得呀？嗯。那得卡。都看罗庙大屋嘞，土地嘞，但是都过都都看罗庙住的不老难。那看都看罗庙叫偏的，这伢嘞是啦，白路那边开的，表嘞是嘞，路的开的还表啦，路是地嘞。他路的地家嘞，他土地啊表啦破户。路的地家啦，我都还没遇到，他最好几啊，我呢。这样那边都最好来的看见喽，这样那边地嘞路嘞。他路地嘞，没地啊啦嘞地嘞，他的路嘞地你嘞地嘞，哎地啊啦我地里面，哎地啊啦都要我们弄来，没地啊啦地里面，哎没地啊啦我都小拿我都不弄来，除了那个没地啊子啦，路啊小嘛无边，包了个路块几年地啊子咯，没地啊路路些路块几年吧，地啊啦我路也路块几啊，他搞嘛？哎，路地里面路嘞呗，地下哎，你不地下路，地下路也地下的不，不草原来不，地下也草原来地下，我不草原来不，没地下也小样没路出来，都地下我嘞呗，都不路来不，都看我路庙前嘞，都看我路庙前面路嘞呗，都看路庙昂都不路来不，都看我地嘞，都看路庙昂不路来不，都看路庙大不。都是路线呢，都看路庙大几个，都是古都要我们路呢。哎呦哦，第一次理解个得呀也没得呀也，要么是喏，一边西大爷，一边路大爷路，出来一次理解不喏。一边路大个，你路大第三路就路比较好嘛。哎，一边西大五路都看第三路就路比较好嘛。哎，没得呀啦五路都不了第三路好嘛。这样啦，我说别看这啥都好嘛，别看这啥也，都不理啊这啥也，都看这啥也，你罗啦这啥也出来，理啊这啥理解就是啦，对啊，理啊这啥理解路标法，包罗理啊这啥理解路标，他路太低嘞，也好路。我悠悠的以为我呀，悠悠蛮以为我，你妈那边悠悠蛮以为出来，他我理啊这啥路标，第理啊这啥我都还没标。这样的路出来哈，上来哦，都你俩跑遍嘛。没这样路出来，下来哦，都你俩跑遍嘛。都看别的出来哈，我等俺在有来哦，你俩跑遍嘛。都看路大哦，山腰哦，都跑遍嘛不？你俩跑遍嘛不？哎呦，就路不大别啊，这样别的出来。地里啊，这啥理解也跟啥理解过，都草原来哪位？哎，跟啥理解草原来了？跟啥比的？说来理解个嘞呗？跟哪理解不呀？妈妈的。哎，你跟哪理解要的哈？这样样了，不要去哪位？别着。妈妈。哎，我就说这里啊，
တရားရတယ်တရားရတယ်ဆိုတော့ဘာလို့ပါလို့ဆိုတော့လူအချုပ်ချာတွေသတ်မှတ်ထားတာကိုဒီအချုပ်ချာတွေအတိုင်းကျွတ်တော့ဒီလိုက်နာခံရမှာပေါ့လိုက်နာတာမှကိုရတယ်လိုက်နာတာမဟုတ်ပဲစိတ်ကလည်းလိုက်တာအကုန်လုံးကိုရစီရောတကူလုံးလိုက်နာနေတာပေါ့နော်အဲဒီလိုမျိုးလို့ဖြစ်အောင်သူနီးလန်းရှာခဲ့တယ်သူကဘုရားဖြစ်နေပွင့်ခဲ့တာပေါ့နော်ပဲပွင့်ခဲ့ပြီပဲလို့လည်းပဲသူခေတ်ကခုနလောကကိုမတိနေချင်ဘူးဗျာမှန်ပါဒါလည်းပြောရပါပဲကျုပ်ရဲ့အာမနာရှာမကြိုးပြောလိုက်တယ်လို့မအောင်ပြောပါနဲ့ခင်ဗျားတို့လည်းပဲဖြည်းဖြည်းပြီးတော့နားနဲ့နားထောင်ကြည့်ပါကျုပ်တို့ဘုရားတော်လောကကိုကျုပ်ရဲ့သိသွားမဲ့ပုံမရှိဘူးလို့ပြောချင်တယ်ရတာဟုတ်နော်မှန်ပါတယ်ဘာဖြစ်လို့လဲဆိုရင်တော့ပြောရတာတော့အာနာစရာကြီးပေါ့နော်ကိုဘုရားကိုပြောရတာဆိုတော့ဟာဘုန်းကြီးကလူတက်ကြီးလှုပ်ရှင်တာပဲဘုန်းကြီးကြမှာသိရသလားလို့ပြောချင်စရာကြီးပေါ့ဗျာကျုပ်ညာကောင်းလို့သိတာမဟုတ်ပါဘူးဟုတ်နော်မှန်ပါကျုပ်တို့လူသားတွေကတိုးတက်လာပြီဟုတ်တော့မှန်ပါလူသားတွေကတိုးတက်လာပြီဆိုကြည့်ပါလားဗျာရှေးကတော့ဘယ်လိုမှဘိုးဘော်မပြနိုင်ဘူးမှန်ပါအခုတို့ဗျာလူတရားကိုတင်ပြီးတော့ဘိုးဘော်ပြန်လို့ဗျာဟုတ်တော့မှန်ပါတခါတပြန်ကုန်ရပြီအိုးလာတော်တို့ပါလို့ဆိုတာလူပဲလို့ရောက်တယ်ပါတော့ဗျာတော့ခုရောက်နေကြပြီဒါရီယာပြောဆိုတယောက်ရဲ့စွန့်ရည်နဲ့မဟုတ်ပါဘူးဗျာမှန်ပါအစကားရရဲ့စူပေါင်းပြီးစွန့်ရည်နဲ့ရောက်တာဒီကဘာကြီးကရှေးခါကဒီကဘာကြီးကိုနေရီကလဲနေတယ်လို့လားရီကလည်းလဲနေတယ်လို့အလုံးသိခဲ့ကြတယ်ဟုတ်ဟောဒီကနေ့ကျတော့ကလေးလေးကစပြီးကလာဟာဒုက္ခဘာကြီးကသာနေကိုလှဲ့နေရတာဟာလို့ဆိုတာသိနေကြရောလားဗျာဟုတ်ပါဗျာဒါတယောက်စွန့်နဲ့သိတာမဟုတ်ဘူးကျွတ်တို့လည်းသိတာပဲကျွတ်တို့စွန့်နဲ့သိတာမဟုတ်ဘူးကျွတ်လို့ဆိုနေတိရမဟုတ်လို့တိရမမှန်လို့လားဆိုအမှန်ကိုအမှန်ပါဗျာတိရအရောဒီကဘာကြီးကအလုံးကြီးလို့ဆိုတော့ကျွတ်တို့တိနေချာပြီဗျာအလုံးကြီးလို့ဆိုတာဘယ်မျက်စိနဲ့မြင်လို့လားလို့ပဲကျွတ်တို့မျက်စိနဲ့ကြည့်လိုက်ရင်အပြားကြီးပဲမြင်တာပါပဲမှန်ပါလုံးရဲ့ကြီးမမြင်ပါဘူးကျွတ်တို့မျက်စိကတိတ်ရှည်ရှည်ဝူကြီးမြင်ခွင့်မရှိတာကြီးပဲအဲဒါပဲမလို့လည်းပဲအစအစတွေနဲ့သိနိုင်တဲ့ပညာရည်တွေကိုဒီခြားတွေထွန်းစာတွေထွန်းနဲ့အစအစတွေနဲ့ဆိုတော့သိရလူတွေသိနိုင်လာကြပြီဗျာအဲအဲ့ဒီလိုမျိုးလို့ပဲကျုပ်တို့ဒီလူလောကကြီးဆိုတာကိုခုနကကျုပ်ပြောလိုက်တဲ့စကားဟိုစတာလေးပြောရတာပါဗျာကျုပ်တို့ဘုရားတော်သိတဲ့ပုံရှိဘူးလို့ကျုပ်ပြောရတော့မှန်ပါလားဘာလို့လို့လဲဆိုရင်သူတို့ကလည်းသူလည်းပါလို့ကလူလည်းပုံကိုတယောက်ပဲဗျာတော့သူတိုင်းပြည်မှာရှင်ပြန်ဖြစ်ပြီပဲလို့သူတိုင်းပြည်ပဲဖြစ်ပါပဲမှန်ပါသူရောက်ခုတာတော့ကအိန္ဒိယကပြည်နယ်20လောက်ရှိရတယ်ဟာသူကပြည်နယ်လေးတနယ်တဲ့အတွင်းနယ်လောက်မှာပဲရှိတယ်ဟာသူရောက်တဲ့နေရာတွေကတိုင်းကြီးတိုင်းကြီးသောလတ်တာဆိုတော့အဲဘယ်ဘောတော့တာဝတီတို့အာလူတို့ဝေသားလီတို့တဲ့ဆိုတော့ဆက်ရှိရတယ်ပြောရရင်ဒါပြည်နယ်လေးတနယ်လေးပဲရှိတယ်ပြောပါပေါ့အဲဒီလိုမျိုးလိုဖြစ်တဲ့အတွက်သူလဲဗာတိတ်တိပါတော့သူပြောပါပေါ့နော်ခိကမကောင်းတာဒီနေ့ကတော့ခိကတိတ်ကိုပဲအလင်းနေရာတိတ်ရလာပြီဖြစ်တဲ့အတွက်ကျုပ်တို့လောကကိုတီးခွေရတယ်လို့သူပြောပါပေါ့နော်အဲဒီလိုမျိုးလိုဖြစ်တဲ့အတွက်သူကဗာနဲ့လောက်ရတယ်လေလို့ဆိုရကြကိုကိုနဲ့ပဲသူလောက်ရတယ်မှန်ပါသူ့ဘဝကြောင့်လဲတော့လောကလို့သူတိပါတယ်လောကလုံးကိုသူမှတ်ဆနိုင်တဲ့အနေအထားရှိဘော။အမေရိကတိုက်ဆိုတာတော့ကျွတ်တို့သိပြီးတာသိကြတယ်ဘောလား။မှန်ပါဘူး။ဟိုကိုရဲပေါ့ဒီကလေးရှားကြီးတွေဒီရဲကနေပြီးတော့ဥရောပအနေနောက်ဘက်သွားကြရင်ကနေမှဒီဘက်မှာရှိလို့ရှိရပဲဆိုအိန္ဒိယတိုက်ကြီးရောက်မယ်လို့ထင်ပြီးသူတို့သွားကြတာပဲဗျာ။မှန်ပါမှန်ပါ။ဟောအမေရိကတိုက်သွားတွေ့ရတယ်။ဆိုတော့ဒန်းကျင်တိုက်မသိကြဘူး။ကျွတ်တို့ဘုရားပွင့်တဲ့အချိန်တော့တေယုတ်ပြည်ရဲ့အကြောင်းကိုဒဇွန်းသစ္စာလေးတောင်မပါဘူး။မှန်ပါဗျာ။တကယ်တော့တေယုတ်ပြည်ကြီးကကျုပ်တို့ဘုရားပွင့်တဲ့အချိန်တော့လည်းထိထိလင်းနေအောင်ရှင်ပြန်နေပါရင်လည်းမြို့ပြကြီးတွေနဲ့အုတ်ချုပ်အုတ်ဆိုးနေတာပဲ။မှန်ပါ။အဲ့တော့ဆိုလိုတာကတော့ပြေကျုပ်တို့တုံးနဲ့တူမသိကြဘူးလို့ဆိုလိုတာပေါ့ဗျာနော်။ဒီလောက်တောင်လေးတွေချားနေတာနဲ့ပဲအရှိမကနောက်ထပ်တာလေးအိန္ဒိယနဲ့တေယုတ်ပြည်ဆိုလို့ရှိရင်နော်။အခုဆိုရင်နဝူတော်ဘာနေကြပါစိတ္တကြီးပြိုင်ပြီးတကားတိုက်တော်နေကြတဲ့အဖြစ်ရှိတယ်နော်မှန်ပါဗျာတိုက်တော်မလို့လို့အနေထားစီလည်းပဲရှိတယ်နော်ကဲရင်းဆိုင်ပြီးတိုက်ရတဲ့အနေထားရှိနေတယ်တိုက်ပြီးနှစ်ပြေတော့ဗျာအဲ့တော့ဟိုကတိုက်ပြီးကိုသိကြတယ်မဟုတ်ရှိဘူးဗျာနော်အဲ့တော့ရှေးခါကတော့သိတယ်ဆိုတာကိုလူစုလောက်သိမှာပေါ့မှန်ပါဗျာကိုမျက်စိနဲ့မြင်ရတဲ့လူစုလောက်သိမှာပေါ့အဲ့ဒါကြောင့်မို့လို့
တခါတည်းရှေးကဖျားရီဖျားရီပွင့်ခဲ့တယ်ဆိုတဲ့စကားတွေလည်းပဲအတားထွက်လာတာပေါ့ဗျာဖျားရီပွင့်တယ်လို့ဆိုလို့ရှိရဲ့အဲ့ဒီဖျားရီပွင့်တဲ့အချိန်မှာလူတွေဘုရှိရမှာပေါ့နော်မရှိဘူးလူမရှိဘူးကဘာဘာမှာလူကပေါ်လာမှမကြသေးတာပဲဗျာတော့တန်းနဲ့တန်းလောက်ခဲ့မပူသေးလောက်အနေထားရှိတယ်ဗျာလူပီပီသားတာပေါ့ဗျာနော်အဲ့တော့ပြောမယ်ဆိုတော့ကိုကတ္တဗာဘုရားကောဏကုဘုရားတွေဆိုလို့ရှိရဲ့ပဲနေ့ကိုမရည်ထွက်နိုင်တဲ့မရည်မတွက်နိုင်မရည်ထွက်နိုင်တဲ့ဟာတွေအတေချီရတွေအတေချီရကြားတယ်အဲ့တော့ဘယ်လူရှိပါ့ဘို့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်လောကကြီးကိုမတိပါဘူးလို့ဒီလိုဆိုလိုတာပေါ့တော့အဲ့လိုမျိုးလို့လောကကြီးကိုမတိနေတဲ့အခါကျတော့အဲ့လိုလောကကြီးကိုမတိနေတဲ့အခါကျတော့အဲ့ကျုပ်တို့တွေပါဒါအခက်အခဲဖြစ်တာပေါ့အဲ့တော့ကျုပ်တို့ဖျားမှုတာဒီသူတည်ရတဲ့လောကအတွင်းထဲလောက်ပါအဲ့လောကရဲ့ကျေးဇူးကလေးကိုသူပြောသွားတယ်ငါပေါ့နော်သူကဘာပြောလဲဆိုရင်တော့လူဟာမဟုတ်တာကိုခုနအချုပ်ချလူအချုပ်ချလို့တော့သူမသိဘူးမှန်ပါသူမသိပေမဲ့လူလောကကြီးမှာသူလက်ရှိရှင်ဘီရဖြစ်တဲ့အုပ်ချုပ်နေရတဲ့အချုပ်ချကြီးကလူအချုပ်ချဆိုတာပဲသူလက်တွေ့သူ့လက်ထဲကိုရောက်နေရတယ်ရောက်နေတော့ဒီအချုပ်ချမျိုးကိုဘယ်သူမှမဟုတ်ချုပ်နိုင်ဘူးဆိုတာဒီအချုပ်ချကိုပြန်လေခိုင်ခိုင်လေးနဲ့အုပ်ချုပ်နိုင်အောင်ပြည့်စုံတော့ငါရှားမှာပဲဆိုပြီးတော့သူတော့ထပ်ပြီးရှားခဲ့တာဗျာတော့ထပ်ပြီးရှားခဲ့တော့ဒီချုပ်ချာရဲ့ဇင်းမြစ်ကိုခုနပရိသတ်တို့ဘတ်နဲ့တစ္ဆာတရားနဲ့လူတစ္ဆာကိုသူခေါ်နိုင်သွားတာဟာတကယ်အရာပါကြီးလို့ပြောကြတော့ဘာလို့လဲဆိုတော့လူတွေဟာမကောင်းတာကိုလည်းသိတယ်ကောင်းတာကိုလည်းသိတယ်အဲတခါမဟုတ်တာကိုလည်းတည်တယ်ဟုတ်တာကိုလည်းတည်တယ်လို့သူပြောကြတယ်ပေါ့ဗျာမကောက်တာအကုသို့ကောက်တာအကုသို့အဲမဟုတ်တာဒုက္ခဟုတ်တာဒီရောတာလို့ဆိုကြပါတော့ဗျာနော်အဲလိုမျိုးလို့လူတွေသိကြပေမဲ့ဟုတ်တာကိုရအောင်မလုပ်နိုင်ဘူးမဟုတ်တာကိုမဖြစ်အောင်မတတ်နိုင်ဘူးအဲပြောလို့ဆိုရင်တော့ကောက်တာကိုရအောင်မလုပ်နိုင်ဘူးမကောက်တာကိုအဲကိုယ်ကနေလွတ်အောင်မလုပ်နိုင်ဘူးအဲ့တော့လူတွေဟာအဲ့ဒီတည်းပါပဲနေနေရနေပြီးတော့သူကတော့အဲ့ဒါကိုပေါ်ပြီးတကကအဲ့ဒီကနေလွတ်အောင်သူလုပ်ခဲ့ဗျာအဲ့ဒါနေလွတ်အောင်လုပ်တဲ့အခါကျတော့အရိယတစ္ဆာဆိုပြီးတော့သူအဲ့ဒီတစ္ဆာလဲအရိယတစ္ဆာဆိုတာကိုမြန်မာလိုပြန်လို့ရှိရဲ့ဂျိုးဂျိုးလေးကအသေးပဲနဲ့တာပြန်လို့ရှိရဲ့လူတစ္ဆာလို့မှန်ပါဗျာမှန်ပါကဲဟုတ်ပြီနော်အရိယတစ္ဆာကိုတကယ်အပိဓာလုံးစကားလုံးနဲ့ပြပါပြမယ်ဆိုရင်ဘယ်လိုပြကြောက်ရလဲလူတစ္ဆာလူတစ္ဆာဗျာဟုတ်တော့မှန်ပါဗျာလူတွေမှာတစ္ဆာထောက်တယ်လို့သူပြောကြတာရှိတယ်ဒီလူကတော့တစ္ဆာပြတ်သွားဖြတ်သွားပြီခွာလို့ဟာဒီလူကတော့တစ္ဆာရှိလိုက်တာကွာဒီလူကတော့တစ္ဆာတီလိုက်တာကွာတဲ့လူတွေအမျိုးမျိုးပြောကြတာဟုတ်လားဗျာအဲ့ဒါတကယ်အရိယတစ္ဆာပဲဗျာမှန်ပါဟုတ်တော့ဒါကိုအရိယတစ္ဆာလို့ဘယ်လိုထင်ကြလဲဘယ်လိုလုပ်ထင်ဘူးဗျာတော့တကယ်တော့အဲ့ဒီတစ္ဆာပြတ်တာတွေဟာတကယ်အရိယတစ္ဆာပြတ်တာပဲတကယ်တစ္ဆာရှိတာလဲအရိယတစ္ဆာရှိတာပဲဗျာတော့အဲ့တော့ဒီအရိယတစ္ဆာကိုလူတွေဟာဘယ်လိုဘက်ကိုကဒုက္ခကြောင့်ဆောင်ရတာမျိုးမလုံးနိုင်ပေမဲ့မြဲတော့မလုံးနိုင်ပေမဲ့တိတော့တိနေကြတယ်လို့တို့ပြောရတယ်တော့ဒါလူတွေတိနေတဲ့အရာကလေးလေးတိတာပဲဟိုပြောမယ်ဆိုတော့ရှေးကကဝိညူဆိုပြီးတော့ဝိညူကိုပညာရှိလို့လူမျိုးလို့ပြောတာပဲအပိစ္ဆဒံဝိရိဒဘောဝိညူဟိဆိုပြီးတော့ဝိညူဟိဆိုတော့ဝိပါပါပဲဝိညူဆိုတာတိတတ်သူပြောတာမှန်ပါတိတတ်သူဆိုတာလူစင်မီတဲ့သူတိတတ်သူပေါ့ဗျာအဲ့ဒီတိတတ်သူဆိုလို့ရှိရင်ဒီတစ္ဆာတွေတည်တယ်မှန်ပါမှန်ဒီတစ္ဆာတိလို့ဘလို့ဒီတစ္ဆာဟာတော့ပြည်လူတိုင်းတိလို့သူပြောရတာပေါ့လူတိုင်းတိတဲ့အရာဖြစ်တဲ့အတွက်ဒါရိုးရိုးတစ္ဆာလို့ပြောရတော့ပြောလာဗျာပြောပါဗျာအဲအရိယလို့ဆိုတဲ့စကားကဖြူစင်တယ်ရိုးသားတယ်ဟောဒီလိုမျိုးပြောတာဆိုတော့ဒါရိုးတစ္ဆာလူတစ္ဆာမှန်ပါအဲ့လိုလူတစ္ဆာကိုကျုပ်တို့ဗုဒ္ဓဘုရားတော်ခေါ်ခဲ့တဲ့သူဟာလို့ဒီလိုပြောရမှာဗျာတော့မှန်ပါဗျာအဲဒီကနေ့တဏှာကြီးတော့ရှိသွားပြီဗျာမှန်ပါဗျာဒီတော့လည်းပဲကျုပ်တို့ဒီကနေ့ရက်ထားကြအောင်ဆိုလာကြတော့မှန်ပါဗျာဟုတ်ပြီဗျာဒါလေးပဲရှုပ်ဖြစ်ပြောရတာဝါသာအာရတဲ့ပြောရတာပါဗျာဒါခင်ဗျားတို့ကလည်းပဲဟာတို့ကြားရကားပြပဲတရားပဲလို့ဆိုတာပြောလောက်ထားမှာဆိုတာတဲ့တကယ်ပဲခေါ်ရလို့တရားဟာတကယ်ဝါသာအာရဘယ်လိုလဲဖြစ်ရတယ်လို့ဆိုတဲ့အနေအထားမျိုးကိုဒါဖြစ်ကြမယ်လို့ထင်ပါတယ်။မှန်ပါဗျာ။အဲဒီလိုမျိုးလို့ဖြစ်ကြတာကိုခေါ်ပြတဲ့အနေနဲ့သုံးချိန်လောက်သာခေါ်ပြကြဗျာ။သာဓုသာဓုသာဓုဗျာ။